အလုံးပဲမင်္ဂလာပါရှင် Audio Box မြမ Audio Book Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်အခုတစ်ခါမှာတော့ဆရာမောင်တန်းဆွေတဝင်းရဲ့မဟာဒေဝီတပါးရဲ့ရှာပုံတော်ဆိုတဲ့စာအုပ်ကလေးဖတ်ပြချင်ပါတယ်ရှင်ဒီစာအုပ်လေးမဖတ်ပြခင်မှာကျမတို့ Audio Box Channel လေးကိုလည်း Like and Subscribe လုပ်ထားခဲ့ဖို့မေတ္တာရက်ခံပါစေရှင်အသစ်တင်တိုင်းသိရှိနိုင်ဖို့တော့လည်း Notification ခေါင်းလောင်းလေးကိုနှိပ်ထားခဲ့ဖို့မမေ့ပါနဲ့နော်မဟာဒေဝီတပါးဤရှာပုံတော်ဆက်ခွန်သူတို့မောင်နှံသည်ထိုညကအရှိဟော်သို့ပြန်လာကြသည်စက္ကန်းဆောင်သို့မဝင်မီအရှိဟော်လာတာဆောင်နေထိုင်ကြပြီးလာပညာဤလာရောက်ဆန်း၍ငွေရောင်တောက်နေသည့်နံမတူမြည်ရေပြင်ကိုရှူစားနေကြသည်ဒီနေ့ပွဲကမှကျမမြင်ခဲ့ရတာတွေနဲ့ခန်းစားချက်တွေကိုတတော်ကြအောင်ထိမေ့နိုင်မယ်မထင်ဘူးသူဆန်ဒီဤပြောဆိုချက်ကိုစက်ကြဆိုင်ကပြီးတော့မှပြန်မပြောပါသူဖြစ်၍သူ့မောင်တော်ဘတ်သို့လှည့်ကြည့်လိုက်ရာစက်ကြဆိုင်ဤမျက်နှာပေါ်တွင်လာရောက်ဆန်းသည့်မြည်ရေပြင်ဤအယောင်ဟတ်နေတော့ကြောင့်မျက်လုံးများဝမ်းနည်းကြည်ခွဲနေပုံကိုမြင်လိုက်ရသည်သူကဆက်ပြီးနေသူနေသားတွေရဲ့ဘဝပြောင်းလဲဖို့မောင်တော်ကပြောင်းလဲမြင့်တင်ပေးနိုင်မှာပါကိုအပိစကားပြောလိုက်သည်ကိုလုံးမလုံးနိုင်ပါမလားဘသူရောလုံးပေးနိုင်မှာလဲကိုစက်ကြဆိုင်နှုတ်မှထွက်လာသည်အခန်းငါသူတို့မောင်နှံသည်အရှိဟော်ဤလာသာဆောင်ပေါ်တွင်ညတိုင်းလိုလိုပင်စကားလက်ဆုံးပြောမကုန်လေရှိကြသည်သူတို့ကအင်္ဂလိပ်လိုပင်အချင်းချင်းပြောသည်အမေရိကတွင်စတွေ့ကလေးကအင်္ဂလိပ်လိုနှင့်ပြောခဲ့ကြခြင်းဖြစ်သည်ထို့သောယခုအခါသူဆန်နေသည်ရှမ်းစကားနှင့်မြန်မာစကားကိုသင်နေရာအတော်ပင်တိုးတက်လာပြီဖြစ်၏ဆက်ကြဆိုင်ကသူဆန်နေ၏စိတ်ရှည်စွာနှင့်ရှမ်းစကားသင်နေမှုကိုသဘောကျနေသည်ယခုအခါသူမ၏ရှမ်းစကားသင်မှုသည်ပြင်စမာရန်အစင်းလောက်ရောက်ပြီဖြစ်သည်သူဆန်နေသည်ရှမ်းစကားပြောကြည့်ရာ၌စကား၏အထိပ္ပယ်လေးနက်မှုကိုရွေးချယ်၍ပြောသည်အထူးသဖြင့်မိမိထက်အသက်ကြီးသူများအားယိုသေးစွာမိတို့ပြောဆိုရမည်ကိုအထူးဂရုပြုသည်ယိုသေးစွာပြောဆိုရ၌တန်ဒီတန်သားကိုလည်းဂရုစိုက်ရသည်သို့မဟုတ်စော်ကားရာရောက်မည်ဖြစ်သောကြောင့်သည်ဥပမာမဆိုသည့်ရှမ်းအတန်အတွက်ကိုပြောရ၌လူနှစ်တရိษံကိုခွဲခြားပြောရသည်ပြောတမ်းမှ၍စေတော်မျိုးတော်တို့နှင့်အချွေရန်တို့အပေါ်ဘဏ္ဍချင်းစော်ကားရာရောက်ပြီဆိုသည်ကိုမူတတိမထားမိတော့ပေသူတို့ကလည်းသူ့အပေါ်ကောင်းလွန်သည်သူ၏အမများကိုမိတို့များပွေမယူကြချေမောင်တော်ဆက်ကြဆိုင်ကသာသူ့အသုံးနှုံးမှားနေရင်ရည်ရွယ်ထောက်ပြတတ်သည်သူကရှမ်းလိုတယောက်နှင့်တကောင်ကိုကွက်ကွက်ပြပြမတုံးတတ်သေးချေသူ့နိုင်ငံဩစတြေးလျတက္ကသိုလ်တွင်ကျောင်းသူအဖြစ်တက်ခဲ့သည့်ဘဝကနိုင်ငံခြားဘာသာရပ်ကိုသင်ခဲ့ရ၍သာမောင်တော်နှင့်တွေ့သောအခါအခက်အခဲမရှိပြောနိုင်ခြင်းဖြစ်သည်သို့သောယခုရှမ်းစကားကိုသင်ရသည့်အခါသူ့အဖို့အခက်ဆုံးဖြစ်နေသည်တီဘောနေသူနေသားများကသူတို့၏မဟာဒီဝီရှမ်းစကားခက်ခက်ခဲခဲတင်ယူနေမှုကိုသဘောကျနေကြသည်သူကမိခဲ့သူပင်မှမရွံ့ရွံ့ပြောစီကမူသူတို့ကမိတို့များမကဲရဲကြချေဤကိစ္စများကိုစက်ကြဆိုင်ကကြားသိနေသည်အရှိဟော်တွင်ရေဆက်ပြဲ့၍ရေအခက်ခဲကြုံသည့်အခါသူကမိတို့များညှဉ်းညူလေမရှိပါရေပိုက်မှရေမလာ၍ပုံများနှင့်ရေခတ်ထားရလျင်ပုံများထဲ၌ပလတ်စတစ်ကစားစရာလေးများကိုထည့်ထားသဖြင့်ဘောလောပေါ်နေကြသည်ရေမလာ၍စိတ်အနှောင့်အယှက်ဖြစ်နေသည့်စက်ကြဆိုင်ပင်လျင်သူဤပြုမှုမှုများကြောင့်ကြီးစရာဖြစ်နေလေသည်အရှိဟော၌မိဆက်ပြက်သဖြင့်ရက်ဆက်မီမလာလျင်သူကနှစ်သိကူအတွက်တင်ထားသည့်ဖျောင်းနိုင်များကိုထုတ်၍သုံးလိုက်၏အရှိဟော်ထဲတွင်ဖျောင်းနိုင်များထွန်းပြီးနေရသည်ကိုပင်သူကသဘောကျ၍နေသေးသည်စက်ကြဆိုင်ကမူထို့သို့သောအချိန်လေးမျိုးတွင်သူနှင့်နှစ်ယောက်ထဲနေရသည်ကိုပင်သဘောတွေ့နေလေသည်တရားဝင်တက်ရောက်ရသောမိသည့်ပွဲလန့်အခမ်းအနားကိုမဆိုစက်ကြဆိုင်ကသူ့ကိုသူ့ပင်၌အမြဲထားတတ်သည်သူဤချစ်စရာကောင်းသည့်အပြုမူလေးများကြောင့်ပရိသတ်ကနှစ်သက်သဘောကျနေသည်ကိုပင်စက်ကြဆိုင်ကသူ့အတွက်ဂုဏ်ယူနေသည်။သစိန်တယံများမရှိသည့်သူတို့မောင်နှံတို့အူတဲ့နေရာသည့်အခါများတွင်သူဆန်ဒီကသူ့အပေါ်ဘဝအပေါ်ဖြင့်တိတ်ပြီးလိုလိုလားလားချင်းကပ်မှုကိုမလိုလားချေ။ထို့အခါမျိုးတွင်စက်ကြဆိုင်ကအကယ်၍သာသူဤအိမ်တော်ကြီးတွင်ယခုကဲ့သို့နိုင်ငံခြားသူမဟုတ်ဘဲအမျိုးတူရှမ်းမျိုးသမီးတယောက်ဖြစ်နေခဲ့သောဆိုသည့်အနေအထားမျိုးကိုအမြဲတွေးလျရှိသည်။ထို့သို့သောအခါမျိုးတွင်သူမမိတို့ဖြစ်နေမည်နည်းဆိုသည်ကိုလည်းအမြဲတွေ့နေမိသည်ထိုရှမ်းအမျိုးသမီးကသူဤဆွေမျိုးမိဘတိုင်းဝိုင်းကြားတွင်နေရသူဖြစ်သည်ယခုသူဆန်ဒီကမူသူ့ပတ်ဝန်းကျင်တွင်သူကလွဲ၍မိသူများမရှိသည့်အနေအထားဖြစ်သည်သူအနေဖြင့်သူဤအကြံဉာဏ်ကိုသာယူရပေမည်သူနှင့်သာစကားလက်ဆုံးကြရပေမည်သူဤပံ့ပိုးမှုကိုသာမျှော်ရပေမည်သူတို့မောင်နှံဤဘဝသည်နေ့စဉ်ဧည့်သည်တော်များနှင့်တွေ့ဆုံဆက်ဆံနေရသည်သူဧည့်သည်တော်များထဲမှနိုင်ငံခြားဧည့်သည်တော်များလည်းပါသည်စက်ကြဆိုင်သည်သူ့မဟာဒီဝီကချစ်စရာကောင်းစွာဧည့်သည်တော်များကိုလက်ခံ၍အခမ်းအနီးချင်းကိုသဘောကျနေသည်သူ့လူပြိုဘဝကသူ့ဧည့်သည်များကို
တူဦးဒီအိမ်ရှင်ဖြစ်အခင်ရစဉ်ကကြောင်တောင်တောင်ဖြစ်နေသည်ကိုပင်သတိရလိုက်သေးသည်။မြန်မာပြည်သို့ပြောင်းလာကြသည့် Great Britain နိုင်ငံနှင့် American ပြည်ထောင်စုမှတန်အမတ်များသည်အရှိဟော်သူတို့ရောက်ပြီးလအနှဲငယ်တွင်ပင်ရောက်လာကြ၍နေ့လယ်စားဖြင့်အခင်ရသေးသည်။အခြားတန်တမန်များမြန်မာကက်ဘိနက်ဝန်ကြီးများနှင့်ဂုဏ်သီးရရှိလူကြီးမင်းများကိုလည်းလက်ခံတွေ့ဆုံနေရသည်။စကြာဆိုင်ကအချို့ဧည့်သည်တော်များကိုတန်နစ်စရိုက်ပြိုင်ပွဲများကျင်းပ၍အခင်သည်။ထို့သောအခင်နိုင်ရန်သူအမေရိကန်တိုင်းပြည်သို့စာသွားတင်နေစဉ်အတွင်းပျက်စီးနေသောတန်နစ်စရိုက်ကွင်းများကိုပြင်ရသေးသည်။အရှိဟော်သူလာရောက်ကြသည့်ဧည့်သည်အမျိုးမျိုးတွင်သူတို့ပြည်နယ်ဝေးလံခေါင်ဖျားသည့်အရက်များမှရွာသူရွာသားများလည်းပါသည်။ထို့သူတို့သည်သူတို့၏အရှင်သခင်ကိုလာရောက်တွေ့ဆုံခွင့်ရှိသည်။လာရောက်ခစားခွင့်လည်းရှိသည်။မိသည့်အကူအညီမျိုးကိုမဆိုလာရောက်တောင်းဆိုခွင့်ရှိသည်။ထို့သောနယ်ရှင်ကိုနယ်သားများလာတွေ့ဆုံသည့်အခမ်းအနားများကိုသူဆန်နီကအမြဲတရောက်လေးရှိသည်။ထို့သောသောအခါမျိုးတွင်ရုပ်ရှင်ရုံငယ်လေးတစ်မျှအရွယ်ရှိသောသူတို့၏ဧကန်းဆောင်ကိုကော်စောအပြည့်ခင်းထားလိုက်သည်။နေသူနေသားများကအခန်းဆောင်သို့မဝင်ခင်သူတို့၏ဖဏတ်များကိုချွတ်ထားခဲ့ရသည်။တန်းစီဝင်ပြီးကော်စောပေါ်မှခါစားကြသည်။ခါစားသူများအားလှော်ထားသည့်ရှာလဘတ်ချောက်ကိုစားခတ်၍ဧကန်သည်။ဘစ်ကိတ်အချက်ငယ်ကလေးများကိုလည်းကြွေမွေးသည်။နေသူနေသားများသည်သူတို့၏အရှင်နှစ်ပါးမကြွလာခင်အနံ့ပြင်းသည့်ရှမ်းစည်းပြင်းလေးကြီးများကိုလွတ်လွတ်လပ်လပ်တောက်နေကြသည်။သူတို့၏အရှင်နှစ်ပါးကလည်းသူတို့နှင့်တပြေးညီမျက်နှာချင်းဆိုင်ကော်စောပေါ်၌ပင်ထိုင်ကြသည်မိသည့်ဆိုဖာညောင်ဆောင်ပေါ်တွင်မှမထိုင်ပါစကြဆိုင်နှုတ်မှပြောသည့်အခါရှံကောင်းပေါင်းကြီးများပေါင်းထားသည့်သူတို့မျက်နှာကသူတို့အရှင်သခင်ပေါ်အရေးတစိုက်ကြည့်နေကြသည်ကိုသူဆန်ဒီကအကဲခတ်လေးရှိသည်ထိုနယ်သူနယ်သားများထဲတွင်အချို့သောနှကမ်းမွေးကြီးနှင့်သူများစိတ်မြင့်ချောင်ထိုးသားသည့်သူများလည်းပါသည်သူတို့သည်ဒုတိယကမ္ဘာစစ်အတွင်းကဗြိတိရှားတို့ဂျပန်တို့အမေရိကန်ပိုင်းလော်တို့၏ဘုံကျဲလေရင်ကြီးများဤထံမှအသက်မတည်ရှင်ကျန်ရိတ်ခဲ့သူများဖြစ်သည်ဟုသိရသည်။တောင်တန်းသားလူမျိုးစုများအထူးသဖြင့်ရှမ်းတို့သည်မဟာမိတ်များအပေါ်သစ္စာရှိကြသည်။စတေးဝဲဤသူများကိုထောက်ပံ့ခဲ့ကြရသည်။ထိုအချိန်တွင်မြန်မာတို့ကသူတို့ခေါ်ခဲ့သည့်ဂျပန်များကိုထောက်ပံ့လေသည်။ထိုစဉ်ကတိုင်းပြည်သည်ဂျပန်များလက်ထဲတွင်ရှိသည့်အချိန်ဖြစ်သည်။သူဆန်ဒီကထိုသူများအထက်မှစင်ကလူးဟုခေါ်သည့်အရက်ရှိပြီးခါကုန်းနေသူတို့ကိုမှတ်မိလိုက်သည်။ထိုသူကပြည်ရှာပိုင်းလော်တို့ကိုသူဤနောက်ကျောတွင်ဂုံးပိုးစီပြီးလေးရတိတိလက်ဖက်ချောက်ဆိုင်ပြိုးသည့်ပလောင်များရှိရာစိတ်ချရသည့်နေရာသို့ပို့ပေးခဲ့သူဖြစ်သည်ဟုသိထားသည်။တနေ့တွင်စကြဆိုင်ဤနောင်တော်သည်အကြောင်းမကြားပဲရောက်လာသည်။မိသူကားများမမျှော်လင့်ထားပါ။ဂိဝါမတက်တော်ဆောင်ကနောင်တော်ကြီးကိုမှတ်မိသည်နှင့်စကြဆိုင်မြောက်ပိုင်းရှမ်းပြည်မှတန်နစ်ချန်ပီယံတဦးနှင့်ကစားနေရာတန်နစ်ကွင်းသို့ချက်ကားဖြင့်လိုက်ပို့ပေးသည်။နောင်တော်ကြီးသည်စကြဆိုင်ထက်အရက်ပိုမြင့်သည့်အပြင်အသာလေးပုံမဲပါသည်သူဆန်ဒီကမြင်လိုက်သည်နှင့်ဧည့်သည်တော်ကိုမြည်သူမှန်းတိလိုက်သည်နောင်တော်ကြီး၏မျက်လုံးများသည်စကြဆိုင်၏မျက်လုံးများနှင့်အလားတူဖြစ်တော်လဲတကယ်တမ်းမတူညီပါနောင်တော်ကြီး၏မျက်လုံးများကအေးဆက်ဆက်မှကြောကြောဖြစ်သည်စကြဆိုင်၏မျက်လုံးများကမူမွေးထွေး၍ဖော်၍မှုအကြီးနှင့်ဖြစ်သည်နောင်တော်ကြီးသည်သူဆန်ဒီရှိရာသို့လာပြီးလက်ဆွဲနှုတ်ဆက်ရင်းလက်ကမ်းပေးလိုက်ရာဩမင်းကငါ့ညီရဲ့မိန်းမကိုငါကအခုလိုတွေ့ရတာဝမ်းသာပါတယ်လို့ပဲဆိုပြရစေဟုပြောလိုက်သည်မဟာဒီဝီတပားဤရှာဖုံတော်ဆက်ရှိသူဆန်နေသည်နောင်တော်ကြီးလက်ကိုဆွဲ၍ပြန်နှုတ်ဆက်လိုက်သည်သူကနောင်တော်ကြီးနှင့်တွေ့ရသဖြင့်ဝမ်းသာကြောင်းသူ့မောင်တော်တန်နစ်ဆက်၍ကစားနေသည်ကိုမတားရနှင့်သူနှင့်အတူပွဲပြီးသည့်အထီးကြီးရန်ဖိတ်ခေါ်လိုက်သည်အစီကံများကချက်ချင်းပင်ဖြော်ရည်များဖြင့်အခန့်သည်ထိုအစီကံထဲမှတယောက်ကိုနောင်တော်ကြီးကဟေးနင်းဟုအော်ခေါ်လိုက်ပြီးငါအတွက်လက်ဖက်ရည်ချမ်းပဲယူလာခဲ့တော့နင်တို့ကငါတံပြားကြီးမကြိုက်တာမသိဘူးလားဟုပြောရင်စက်ကြဆိုင်တို့တန်နစ်ကစားကွင်းအနီးသို့သွားလေသည်သူဆန်ဒီကသူဤအခိုင်းစီများအားဤကဲ့သို့ပြောဆိုဆက်ဆံနေမှုကိုမကြိုက်နှစ်သက်ချေနောင်တော်ကြီးရှေ့တွင်လည်းနေရထိုင်ရကြုံနေသည်နောင်တော်ကြီးစက်ခုံလုံးသည်သူနှင့်စက်ကြဆိုင်တို့ဤလက်ထမှုကိုသဘောမတူဆန့်ကျင်ခဲ့သည်ကိုသိထားသောကြောင့်ဖြစ်၏စက်ခုံလုံးသည်ခေတ္တဆောင်နေပြီးနောက်ငါဒီကစားနေမှုကိုစောင့်ရတာစိတ်မရှိတော့ဘူးစိတ်ပြက်လာပြီဘလောက်ကြာအောင်မှလဲပို့မင်းမြန်ပြီးအဆောင်တွေတို့ထွက်ခွာသွားလေသည်ဖမင်းချက်သည်အစာပြေစားရန်တရေစာများကိုပြင်ဆင်ထုတ်ယူလာပြီးစော့ခုံလုံးဤရှိတွင်ဒူးထောက်၍စက်တာနေသည်ကိုသူဆန်ဒီကအံ့ဩနေသည်အဘယ်ကြောင့်ဆိုသောဤကဲ့သို့သောအမှုအရာလှုပ်ဆောင်ချက်များကိုအမေရိကမှပြန်ရောက်ကတည်းကသူ့မောင်တော်ပယ်ဖျက်လိုက်သောကြောင့်ဖြစ်သည်ကြံ့အခြေရန်များကလည်းနောင်တော်ကြီးကိုကြောင်ရွလာသဖြင့်ခေါင်းငုံခါစားပြီးအနီးအနားမှကြက်ပြောင်ငှက်ပြောင်ပျောက်သွားကြသည်စကြဆိုင်ရောက်လာသောအခါသူ့
ူနောင်တော်ကြီးကိုပြန်တွေ့ရသဖြင့်ကျေနပ်နှစ်တန်နေပုံရသည်စက္ကွန်လောကမူညီအကိုတော်နှစ်ယောက်ကြားတွင်စီချထားပုံရသည်စကြဆိုင်ကသူ့နောင်တော်ကိုပွေဖက်၍ပင်နှုတ်ဆက်လိုက်သေးသည်သူတို့ညီနောင်သည်မြမလိုပင်ပြောကြသည်သို့သောသူ့ဆန်ဒီရှိတွင်ဖြစ်သဖြင့်ရိုင်းရာချသောကြောင့်အင်္ဂလိပ်လိုပြန်ပြောပြီးငါအမေရိကန်ပြည်တော်စုကိုလေ့လာဖို့သွားမလို့ဟုစက္ကွန်လောကပြောလိုက်သည်သူသည်ဘ ഹു ရှန်းဆိုးရဤဝန်ထမ်းဖြစ်သည်ဒီတော့ငါမင်းစီကအကူအညီလိုတယ်ဟုဆက်ပြောသည်မိတို့သောအကူအညီလိုသည်ကိုရှင်းမပြပါတို့ကြောင့်သူဆန်ဒီကနောင်တော်ကြီးဘာဆိုလိုသည်ကိုတွေးရခက်ကြီးဖြစ်နေသည်နောင်တော်ကြီးနှင့်ပတ်သက်၍သူကအနေချင်းကြဘူးသည်သူတို့ဤအချွေရံများထံမှပင်ဖြစ်သည်နောင်တော်ကြီးကဂျပန်ခေတ်တွင်ဂျပန်တို့နှင့်ပူးပေါင်းကနေသူနေသားများအပေါ်ရက်ဆက်ကြမ်းကြုတ်စွာအုပ်ချုပ်ခဲ့သည်တို့ကြောင့်ဗြိတိသျှတို့ပြောင်းဝင်လာသောအခါနောင်တော်ကြီးကိုတီးပေါ်နိုင်နေရန်ခွင့်မပြုတော့ချေထို့ကြောင့်ပင်နေသူနေသားများကဤကိစ္စနှင့်အခြားကိစ္စများကိုပါပေါင်းပြီးသူ့ကိုနောင်တော်ကြီးဖြစ်တော်လဲတီးပေါ်ဟော်နန်ဤစောပွားအရာရာကိုအနံ့ရန်လက်မခံကြချေ1948ခုနှစ်ဗြိတိသျှထံမှလွတ်လပ်ရေးရသောအခါအရက်အရာရွေးကောက်ပွဲ၌ဆက်ကြဆိုင်ကနိုင်ငံချင်းဖြစ်သည်နောင်တော်ကြီးလာရောက်လဲပတ်မှုသည်အချိန်တိုအတွင်းဖြစ်တော်လဲသူဆန်ဒီကညီနောင်နှစ်ပါးကြားတွင်နားလည်မှုထား၍ဆက်ဆံခဲ့သည်သူဆန်ဒီကသူတို့ညီနောင်နှစ်ပါးကြားဆက်ဆံရေးနှင့်ပတ်သက်ပြီးမေးမြန်းခဲ့သည်ထို့သို့မေးမြန်းချက်မျိုးတစ်ခါမှမပြုခဲ့ပါဆက်ကြဆိုင်ကပြဿနာမရှိပါဘူးကွာဟုပြေတော်လဲသူဆန်ဒီကိုဤကိစ္စဝင်မပါရန်ပိတ်လိုက်သည်သူအတွက်နောင်တော်ကြီးကမိခဲ့သူအကူအညီမျိုးလာတောင်းသည်ကိုပင်မမေးတော့ချေထို့မှတရက်ကြာသောအခါနေမလူတော်ဦးရောက်လာသည်မြမစစ်တပ်နှင့်ပတ်သက်၍မကျေနပ်ချက်များကိုတင်ပြသည်တီဘောနယ်အတွင်းမှရွာသူရွာသားများကိုအတင်းအကျပ်လှောအားပေးစီကြောင်းအဖိုးအခါလဲမပေးကြောင်းအမျိုးသမီးများကိုစော်ကားမော်ကားပြုသည့်အပြင်တခါတရံမတိန်ကျင်ကြောင်းဤသည်တို့ကိုအကာအကွယ်ပေးသည့်ရက်ရွာလူကြီးများကိုဖမ်းဆီးသည့်အပြင်အချို့ကိုအခြားနေရာသို့ပင်ခေါ်ဆောင်သွားတတ်ကြောင်းစစ်တပ်ကဤသို့ပြုလုပ်နေသည်မှာသူတို့သည်ဤနယ်မြေကိုမကာကွယ်မဆောင်ရှောက်သည့်အပြင်နေခံတို့ဤရန်သူတပွဲဖြစ်နေပါသည်ဆိုကြောင်းထို့ကြောင့်နေသူနေသားတို့သည်အထူးတိုင်းပင်ကြီးထံကန့်ကွက်စာပို့သည့်အပြင်ပြည်ထောင်စုမြန်မာနိုင်ငံတော်အစိုးရကဤကိစ္စကိုခေါင်းဆောင်နေသလားဟုပင်ဖတ်တင်နေကြကြောင်းဤသို့ပြုမူချက်များကိုခေါင်းဆောင်များကလစ်လျူရှုထားသည့်အပြင်လူမျိုးစုငယ်များအပေါ်စီမံချက်ချပြီးပြင်လှုပ်ဆောင်နေသည်လို့ဟူ၍ပင်ထင်ရကြောင်းစသည်တို့ကိုတင်ပြပါသည်စကြဆိုင်နှင့်အခြားရှမ်းစော်ဘားတို့သည်ဤကိစ္စများကိုရှမ်းပြည်နယ်အစိုးရနှင့်လွှတ်တော်သို့တင်ပြတော်လဲကျင်းနှံ့ဖွယ်ရာအဖြစ်တစုံတရာမရရှိခဲ့ပါအခြားပြဿနာတစ်ရပ်မှာဗဟိုအစိုးရ၏စီးပွားရေးပေါ်လစီပင်ဖြစ်သည့်နေဆက်ကုံသွဲရေးမြမပိုင်နှံ့မှကျွန်းတင်းနှင့်တပ်တူရောင်းဝယ်ရေးစီမံကိန်းမှရသည့်ပြည်နယ်များအတွက်ရံမုံငွေမှလည်းခန်းချောက်သွားပြီဖြစ်သည်ထို့ကြောင့်ចောင်းသားများရက်ကြီးခေါင်းဆောင်များနှင့်យោသားလာသောရက်ရွာသူများသည်စက်ကြဆိုင်ထံလာရောက်ခစားကြပြီး1948ခုနှစ်ပြည်ထောင်စုမြန်မာနိုင်ငံတော်လွတ်လပ်ရေးရစဉ်ရှမ်းပြည်နယ်ကလူလူလာလာမြမပြည်မနှင့်ပူးပေါင်းခြင်းမှမှာယွင်ခဲ့ပြီလောသူတို့အနေဖြင့်ဤကိစ္စကိုအပြေရှားလိုပါသည်နောက်ဆက်နှင့်အကြာ1958ခုနှစ်သို့ရောက်လျင်ဖွဲ့စည်းပုံအခြေခံဥပဒေအရမြမပြီးမမခွဲထွက်နိုင်သည်ဆိုသည်ကိုအမခံချက်လိုနေပြီဖြစ်ပါသည်ဟုတင်ပြကြလေသည်စကြဆိုင်ကတော်ဖျားမင်းတို့ရဲ့ခံစားချက်ကိုနားလည်သဘောပေါက်ပါတယ်ဒီကိစ္စတွေနဲ့ပတ်သက်ပြီးတော်ဖျားလည်းစိတ်ဆိုးနေတာပါပဲဒါပေမဲ့တော်ဖျားမယုံကြည်တာကပြည်ထောင်စုမြန်မာနိုင်ငံကခွဲထွက်ခြင်းဟာဒါရီရဲ့အဖြေမဟုတ်ဘူးတို့တတွေရှမ်းပြည်နယ်ကောင်စီကတဆင့်လူမျိုးစုလွတ်တော်မှာတို့များရဲ့ရပိုင်မဲ့အခွင့်အရေးများကိုပြည်ထောင်စုအတွင်းမှာပဲတင်ပြရလိမ့်မယ်ဖွဲ့စည်းပုံအခြေခံဥပဒေကတို့ကိုကူညီလိုက်မယ်။ရရရှိတဲ့အမှတ်တရားကိုလည်းရနိုင်မှုအမှတ်ခံချက်လိုလိမ့်မယ်။တို့များခန်းဆားမှုများကိုလမ်းမှန်ကနေပြီးတော့တင်ပြကြရအောင်။ဟုပြောပြလိုက်ပါသည်။စော်ဘွားကြီးစကြဆိုင်၏အဖြစ်နှင့်ပတ်သက်၍ရှမ်းများကမကြည်နပ်ကြခြင်း။သူတို့ကပြီးမှမှခွဲထွက်ရန်သူတို့အကြံကိုစော်ဘွားကြီးစကြဆိုင်ကဦးဆောင်လိမ့်မည်ဟုမျှော်မှန်းထားသည်။သို့သောအခြားတစ်ဖက်၌မူပြည်ထောင်စုအစိုးရကမြန်မာနိုင်ငံရေးနှင့်စစ်တပ်၏လုံဆောင်ချက်များအပေါ်တီဘောစော်ဘွားကြီးစကြဆိုင်ဤပွင့်ပွင့်လင်းလင်းဝေဖန်မှုနှင့်ပြောဆိုမှုများကြောင့်အကောင်းမမြင်ကြစော်ဘွားကြီးစကြဆိုင်ကမူနှစ်ဖက်လုံးကသူ့အပေါ်အထင်လွဲမှနေသည်ကိုဂရုမပြုမိပါသူကသူ့ဤခန်းစားချက်များအပေါ်သာယုံကြည်ပြီးမမမမတ်ရက်တီနှင့်မမမမတ်ရက်တီ၍သာနေသည်သူ့ကောင်းဆောင်မှုကိုယုံကြည်စွာလက်ခံကြသည်ဟု၍သာထင်နေသည်တနေ့တွင်ချမ်းပြည်မြောက်ပိုင်းတိုင်းမိုးဘုံမှုကြီးမှလာရှိုးမှနေပြီးစကြဆိုင်ကိုခေါ်၍တမ္မတော်ဤသေနာပတိဘူချုပ်ကြီးနေဝင်းသည်ရက်အနှဲငယ်တွင်တီဘောနယ်ကိုဖြတ်၍ခရီးသွားရန်ရှိကြောင်းပြောသည်စကြဆိုင်ကနားထောင်ပြီးနောက်တိုင်မူအားဘူချုပ်ကြီးနှင့်အဖွဲ့ဝင်များကိုကျွန်တော်အရှိဟော်ကိုဝင်ရောက်ပြီး
နေ့လည်စာသုံးဆောင်မှုဖိတ်မှန်တကားပြုပါတယ်ဟုပြောကြားလိုက်သည်တိုင်မှုကခမည်းရဲ့ဖိတ်ကြားမှုကိုကျွန်တော်လက်ခံနိုင်မှာမဟုတ်ဘူးဘိုးချုပ်ကြီးကတီးပေါ်မှာရန်နာဖို့အချိန်ဖြုံးမှာလည်းမဟုတ်ဘူးဟုပြန်ပြောသည်ဒီလိုဆိုရင်လက်ဖိတ်ရေကောခမည်းဟုစကြဆိုင်ကယိုယိုသေးသေးပြန်မေးလိုက်ရာဟင်အင်းဝမ်းနေပါတယ်ဟုတိုင်မှုကအဘယ်ကြောင့်ဆိုသည်ကိုရှင်းမပြဘဲပြန်ဖြေလိုက်လေသည်မဟာဒေဝီတပါးဤရှာဖုံတော်19ကန်ဆိုးလိုက်တာဗျာဒီလိုဆိုရင်ကျွန်တော်ကဘူချုပ်ကြီးနဲ့မတွေ့ရတော့ဘူးပေါ့ဘူချုပ်ကြီးကျွန်တော်နယ်ကိုဖျက်သွားမဲ့အကြောင်းဘုံမူကြီးကအတိပေးတာကိုတော့ကျွန်တော်ဝမ်းသာပါတယ်ဟိုစော်ပွားကြီးစကြဆိုင်ကပြုံး၍ပြန်ပြောလိုက်သည်ဘူချုပ်ကြီးကခမည်းနယ်ကိုဖျက်သွားမှာတော့တွေ့ကျင်ပါတဲ့ဟိုတိုင်းမှုကပြန်ဖြေလိုက်သည်စကြဆိုင်ကကောင်းပါပြီခမည်းကျွန်တော်ရုံးခန်းမှာခဏတစ်ဖြုတ်ဝင်ရနာဖို့ဖိတ်ခေါ်ပါတယ်ဘူချုပ်ကြီးမှာအဲ့ဒီလောက်တော့အချိန်ရမယ်ထင်ပါတယ်ဒီလိုလဲအဆင်ပြေမှာမဟုတ်ဘူးဗျကျွန်တော်တို့ခမားကိုအကြံပေးချင်တာကတော့လာမယ့်ဗုဒ္ဓဟူးနေ့မှာဘိုးချုပ်ကြီးရဲ့ကားရန်ဖြတ်အသွားမှာလမ်းဘေးကလာဆောင်နေဖို့ပါပဲအင်္ဂါနေ့ကျရင်တီဘောလန်းစုံကိုရောက်မယ့်အတိအကျချိန်ကိုကျွန်တော်တို့ခမားကိုပေးတည်ပါမယ်ဟုတ်တိုင်းမှုကပြောပါသည်စကြဆိုင်ကသူကြားရသည့်စကားများကိုမယုံကြည်နိုင်လောက်အောင်ပင်ဖြစ်ရသည်သူဖြစ်၍တိုင်းမှုအားတခေါ်မှပြန်မပြောနိုင်ပဲအံ့ဩစွာဖြင့်ပြန်လှည့်ကြည့်လိုက်သည်သူကတိုင်းမှု၏အကြံပေးချက်ကိုအံ့ဩနေသည်သူကဲ့သို့သောစော်ဝါကြီးတို့အားဤတို့လမ်းဘေးမှကျုံတလို့ဆုံတွေ့စေခြင်းမှာစော်ကားရာရောက်သည်ဟုထင်သည်ထို့ကြောင့်အတန်ကိုနှိမ်ချ၍ကျွန်တော်ကအရသားတယောက်ဆိုရင်တော့အခုလိုလမ်းဘေးကနေဘူချုပ်ကြီးကိုကြိုဆိုရမှာအရေးမကြီးပါဘူးဒါပေမဲ့တီဘောနယ်ရဲ့နေရှင်တအုပ်အနေနဲ့တော့ကျွန်တော်နေသူနေသားများခံကြရလောက်အောင်တော့ဖြစ်တင်တာပေါ့ဒီနယ်ရဲ့စော်ဝါအနေနဲ့ဧည့်သည်တော်ကတွေ့ခြင်းရင်ဖြင့်ထိုက်ထိုက်တန်တန်တွေ့တင်ပါတယ်ဟုပြောလိုက်သည်တိုင်မှုကစော်ဝါကြီးစကြဆိုင်ဤသဘောထားကိုပြန်လဲတင်ပြပေးပါမည်ဟုဂတိပြုရင်ထွက်ခွာသွားလေသည်ဂတိပြုသည့်အတိုင်းပဲပြန်ပြောပုံရသည်ထို့ကြောင့်ဗုဒ္ဓဟူးနေ့တွင်ဘိုးချုပ်ကြီး၏ကားတန်းသည်တီဘောတွင်မနာပဲဖြန့်မောင်းသွားလေသည်စကြဆိုင်ရန်ကုန်မြို့တွင်ကျင်းပသောနောက်ပါလီမန်အစည်းအဝေးကိုတက်ရောက်သောအခါဝန်ကြီးချုပ်ဦးနုထံပို့လိုက်သည့်စာနှစ်စောင်ကိုတွေ့ရသည်ထိုစာနှစ်စောင်မှာတိုင်းမှုနှင့်အထူးတိုင်းမင်းကြီးဟုန်ဖားတို့ထံမှဖြစ်သည်ဘိုးချုပ်ကြီးနေဝင်ကဲ့သို့သောသူရဲကောင်းအားစော်ကားမော်ကားပြောသည့်အတွက်စကြဆိုင်ကိုရှုံချသောစာများဖြစ်သည်ဤကိစ္စနှင့်ပတ်သက်ပြီးဝန်ကြီးချုပ်ဦးနုကစကြဆိုင်ဤပြောဆိုချက်ကိုထောက်ခံသည်ထို့သောဗိုလ်ချုပ်ကြီးနေဝင်းနှင့်သူ၏တပ်မတော်ကမူစန့်ကျင်ဘက်သဘောထားရှိလေသည်ထို့ကြောင့်ထိုနေ့မှစ၍စကြဆိုင်ကိုသူတို့၏ရန်သူအဖြစ်သတ်မှတ်လိုက်လေတော့သည်မိုးရွာပြီးစဇွန်လဤလှပသောနေ့တစ်နေ့ဖြစ်သည်စကြဆိုင်သည်သူ၏မဟာဒေဝီကိုတောတောင်များကြည့်ရန်ခေါ်သွားသည်လေနုအေးကိုအသက်ရှူသွင်းလိုက်ရသည်ကပင်ပေါ်ပါလန်းဆန်းသွားပေသည်မိုးရင်းဖြစ်တော်လဲလမ်းက၆သွေးနေသဖြင့်သူတို့ကားဘေးများသည်ဖွဲ့မနေနိုင်ပါသူတို့ကအကျန်းခံသည့်လင်းရိုဘာကားနှင့်ထွက်လာကြခြင်းဖြစ်သည်သူတို့ကားထဲတွင်အချွေအရံများပါတဲ့ကဲ့သို့တောင်ကုန်းထိပ်တွင်နေသောရသည်အတွက်လဲလူဒန်းပွေရများပါသည်အချွေအရံတို့သည်မကြာခဏပင်ကားပေါ်မှဆင်း၍ကားချောမောစွာသွားနိုင်ရန်လမ်းဘေးမှခြုံပုံများကိုရှင်းရသည်ထို့ကြောင့်ပင်သူတို့သည်၆မိုင်တည်းဟူသောလူရခရီးကိုအချိန်ယူ၍သွားရ၏တောင်ထိမမိုင်ဝက်ခန့်အလိုတွင်စကြဆိုင်ကဒရိုင်ဘာကိုကရက်ခိုင်းလိုက်သည်ကျန်တဲ့တန်းကိုတို့လျှောက်သွားကြရအောင်ကားတန်စုညံနေရတိကြီးကိုနှောက်ရှက်ရကြမယ်ဟုပြောလိုက်သည်သူဆန်ဒီဘက်ကိုလှည့်၍လဲရတိကြီးကလူတွေနဲ့တိတ်တွေ့နေတာမဟုတ်ဘူးဒါပေမဲ့တော်ရိုင်းတရိတ်ဆန်တွေကတော့သူ့နားကိုမကြာခဏလာကြတယ်ဘာမှအန္တရာယ်မပေးပါဘူးရွာသားတွေပြောတာကတော့ရတိကြီးရဲ့တဲเจ้าမှာစက်တစ်တွေကြားတွေဝတ်ဝန်တွေနဲ့ဆင်တောင်လာတွေ့ရတယ်လို့ဆိုတယ်ဟုဆက်ပြောသည်သူဆန်နေသည်အတန်မကြောက်အောင်ငြိမ်သက်စွာသွားလေသည်တောတောင်များဤတဘာဝကိုကြည့်ရန်ဖြစ်၏သို့သောသူ့အနေဖြင့်မမြင်ရပါတို့ရာတွင်ရတိကြီးကိုမူဖူးမြင်လိုက်ရသည်အရက်ပြက်ပြက်နှင့်ကရုံးပြောင်အောင်ရိတ်ထားသည်ထုံးစံအတိုင်းပင်ရတိရောင်ဖြစ်သည့်နီညိုရောင်သင်္ကန်းကိုဆင်မြန်ထား၏ရတိကြီးသည်လူတန်ကြားသည်နှင့်တော်တဲ့သို့ဝင်သွားသည်ပုထုဇဉ်လူသားတို့ကိုရှောင်ရန်ဖြစ်သည်အချွေရန်တို့သည်ယူလာသည့်လူဝဲတန်းရများကိုရတိကြီး၏တဲချောင်းအဝဝါဒကားရှိတွင်ထားခဲ့သည်ရတိကြီး၏တဲချောင်းအဝဝါဒကားရှိတွင်ထားခဲ့သည်စံစာစားစီတကြားတန်ဘူးနှင့်နှိုးများဖြစ်သည်တန်ဘူးနှင့်နှိုးသည်အထာခံ၏ရတိကြီးကသိမြင့်တဲ့ဥသိရွက်တဲ့ဘူးနှင့်တော်ရဲမှတတိယများကိုသာစားသုံးသည်ထိုရတိကြီးသည်ထိုကဲ့သို့တောမီနေသည်မှာ15နှစ်ပင်ကြာသည်ဟုသိရသည်ဤကဲ့သို့လူသူနှင့်ကင်းအောင်နေ၍တရားအထုတ်နေသူဖြစ်ခြင်းကြောင့်သူဆန်ဒီဤစိတ်ထဲတွင်အံ့ဩ၍ကြီးညိုလာသည်သူဤဇာတိဖြစ်သောဩစတြေးလျတွင်လူတို့နှင့်အဆက်ပြတ်၍နေသောသီလရှင်များအကြောင်းကိုကြားဘူးသည်ထိုသီလရှင်များသည်သူတို့ဤကွန်ဗင့်ကျောင်းမှတပေါ်အားမှမခွာပါကဘာကြီးနှင့်အဆက်ပြတ်ထားသူများဖြစ်သည်
သို့သောယခုတွေ့ရသည့်ယသိမှာထိုသီလရှင်များနှင့်မတူပါတခြားစီဖြစ်၏စကြဆိုင်နှင့်အချွေရန်တို့သည်ယသိကြီးသွားရာနောက်ကိုလိုက်နေကြ၍သူတို့နောက်မှသူစံဒီကလည်းဖြည်းဖြည်းလိုက်နေရသည်တောင်ထိပ်သို့ရောက်သောအခါတောင်အောက်သို့ကြီးလိုက်ရသည့်မြင်ကွင်းအတွက်သူ့အဖို့အသက်ရှူပင်မှားလောက်သည်နံမတူမြက်ကစိမ့်လန်းဆိုပြေးလာသောတောင်ကျောကိုပတ်၍စီးဆင်းနေသည်သူတို့၏အရှိဟော်နန်းကိုပင်မြင်ရသည်ဒုတိယကဘာစက်အတွင်းကပျက်စီးခဲ့ရသည့်ဟော်နန်းဟောင်းကြီးနေရာကိုပင်မြင်နေရသည်လူဦးရေ1000ခွဲခန့်ရှိသောအိမ်ငှိုက်နေသောသီဘောမျိုးကလေးကိုလည်းမြင်နေရသည်မြို့သူမြို့သားများသည်တစ်ထပ်နှစ်ထပ်သာဖြစ်သည့်အိမ်ကလေးများထဲတွင်နေထိုင်ကြသည်မြို့၏အနောက်ဘက်နှင့်မြောက်ဘက်ရှိတောင်ကြားတွင်လေခွေးများကိုမြင်ရသည်ဇပန်နံဤမှုသောရနံကိုပင်ရနေသည်ကျွန်းတစ်တော်မဲကြီးများသည်သီဘောတောင်ကုန်းပေါ်မှတဆင့်တောင်ထိပ်သို့ရောက်အောင်ပေါက်နေကြသည်ခေါင်းလောင်ပုံထုံးပြူဖွဲ့ဖွဲ့နေစေသည့်ကလေးများမှတဒါဇင်ခန့်ရှိသောတောင်ကုန်းများထိပ်တွင်တချို့ကတဆူသည်တချို့ကအစုပေါင်းများစွာစူလျက်ဆံပယ်နေကြသည်တောင်ထိပ်ကမြင်ရသည့်တောင်ကျောနှင့်တောင်ကြားအလှသည့်သူဆန်သည့်ဤစိတ်ကိုဖန်ဆလိုက်သည်သူဤစိတ်ထဲတွင်အောက်၌မြင်နေရသည့်အလှပသည်မမြဲဆိုလျှင်သူနှင့်သူ့မောင်တော်တို့၏ဘဝနှင့်ပျော်ရွှင်မှုတို့သည်လည်းတူတောင်းလိမ့်မည်ဟုသောစိတ်ဖြစ်ပေါ်လာရာသူသည်ကြောက်ရွံ့တုန်လှုပ်သောစိတ်ပင်ဝင်လာသဖြင့်ဒူးများတုံကမျက်နှာပင်သွေးဆုပ်လာသည်အနီးမှတပင်တပင်ကိုမှီလိုက်ရ၍တတိလစ်မသွားပါသူဆန်နီသည်ခြေမခိုင်တော့၍ထိုင်ချလိုက်ပြီးသူဤစိတ်ကိုငြိမ်သက်အောင်ထားလိုက်ရသည်တောင်းတက်ရလို့မောသွားသလားအချစ်ရဲ့မင်းမျက်နှာမြင်ရတာလဲဖြူပဲဖြူရော်နဲ့ကွာဟူသောစကြဆိုင်ဤစကားကိုကြားလိုက်ရမှတတိဝင်လာပြီးကျမသိမ့်မဟန်ဘူးဟူသောစကားတခွန်းကိုပြန်ပြောလိုက်ရသည်သူဤခန်းစားရချက်နှင့်ဆိုးရွားမှုကိုမောင်တော်နှင့်မဝေမျှလိုပါဤကိစ္စကိုသူကောင်းထဲမှဆွဲထုတ်ပြစ်လိုက်ရသည်စကြဆိုင်သည်သူ့ကိုကူညီ၍ထူပေးပြီးတောင်စွန်းထိပ်သို့ခေါ်သွားကအောက်မှမြင်ကွင်းများကိုပြလိုက်သည်သူကြောင့်ကြီးရသည့်မြင်ကွင်းကြောင့်မူလာသဖြင့်မြင်ကွင်းမှမျက်နှာလွှဲလိုက်တဲ့ကဲ့သို့စိတ်အတွဲမှဆိုးရွားမှုများကိုလည်းဖယ်ရှားလိုက်ရသည်သူတို့မောင်နှံသည်မြေကမ်းဘေးမှရွာသိမ်းရွာငယ်ကလေးများကိုလည်းမြင်နေရသည်စကြဆိုင်ကတာပုတ်ဆိုသည့်ရွာငယ်ကလေးကိုလက်ညှိုးထိုးပြသည်သူမကထူရွာငယ်ကလေးမှထုတ်လုပ်သည့်ထုတ်ကုန်ဤရနံ့ကိုပင်တောင်ပေါ်မှရနေသည်ထင်၏ထူရွာသူရွာသားများသည်ဆံမုတ်ဒီပံများကိုပတ်ဝန်းကျင်ရွာများအလုံးအထွတ်ထုတ်လုပ်သူများဖြစ်သည်မဟာဒေဝီတစ်ပါးဤရှောင်းဘုံတော်20တောင်ပေါ်မှကြည့်၍မြင်ရသည့်နံမတူမြစ်ဤအောက်ဘက်မှပတ်ဆိုင်းရွာကိုသူဆန်ဤကမှတ်မိနေပါသည်ထူရွာတွင်ချမ်းတို့ရိုးရာသုံးမှိုင်းကန်ဆက်ကူခင်းနှင့်လျော်ညီစွာပြုလုပ်ပုံတိုးတက်လာပြီဖြစ်သည်ကိုတွေ့ရသည်ချမ်းအမျိုးသမီးလင်းကားရောက်သည်သူဆန်နီတို့ကမာဗယ်ရီပင်ဟုခေါ်သည့်အပင်မှအခေါက်ကိုခွာ၍ရေဘူးနှင့်ပြုတ်သည်မိချမ်းမတိုက်ရပါမိအေးအေးနှင့်ထားရသည်တစ်ခေါက်များနူး၍ပြောလာသည့်အထိပြုတ်ရသည်တစ်ခေါက်ဖက်ပြော၍ညံ့နေသောအခါမှအသက်9နှစ်မှ10နှစ်အတွင်းရှိကလေးမလေးများကတစ်ခေါက်ဖြော်ရည်ကိုဘောင်ခတ်ထားသည့်တစ်ခွက်ပန်းများတွင်ဖြန့်ခင်း၍လောင်းလိုက်ရသည်ထိုကလေးမကလေးများသည်တက်ညီလက်ညီနှင့်မြန်မြန်ဆန်ဆန်လောင်းရသည်တစ်ခေါက်ရည်တပြေးညီမဖြစ်ပါကသကူအထူအပားမညီများကြီးဤသည်ကိုလည်းအမျိုးသမီးကြီးများကမျက်လုံးတောက်ထောက်၍ကြည့်နေသည်တပေသုံးပေအရွယ်ပေါင်ခတ်ထားသောဘန်းများအတွင်မှတိတ်ခေါက်ရေချက်များကိုနေတွင်လှမ်းရသည်တိတ်ခေါက်ရေဖြန့်လောင်းခြင်းအထူအပားညီများခြင်းနေရောင်ခြေရရှိမှုအပေါ်တွင်လိုက်၍အညိုရောင်အစင်းရှိသောတိတ်ခေါက်ကြိုရေများသည်6လသည်နှင့်အမျှနာရီပိုင်းတွင်ပင်အဖြူရောင်တန်းသည့်မိုင်းခံစက်ကူများကိုရသည်ရှမ်းအမျိုးသမီးကြီးငယ်တို့၏ရိုးရာမိုင်းခံစက်ကူလုပ်ငန်းများဖြစ်သည်တို့များတိခွဲဆက်ကိုကြည့်မယ်ဆိုရင်အခုသွားမှဖြစ်မယ်ဟုစကြဆိုင်ကပြောလိုက်သည်သူဆန်နေသည်တိခွဲဆက်ဟူကြားလိုက်သည်နှင့်တောင်အောင်မှလင်းရိုဘာကားရှိရာသို့အလော30ဆင်းသွားတော့သည်သူတို့သည်အသက်40ရှိပြီဖြစ်သောစင်တီးမဟာဆိုင်နှင့်သူမယားဆင်မနန်းဆိုင်တို့အနီးသို့ကားနှင့်ရောက်သွားကြသည်ထိုဆင်ဆောင်တွင်နာတွင်သူတို့၏ငါးနှစ်သားဆိုင်းလင်းရှိနေသည်ဆိုင်းလင်း၏အရက်ကငါးဘီခွဲခန့်ရှိပြီးသူအရက်နှင့်ကိုယ်လေးချိန်ကိုအသုံးချ၍အခွင့်ကောင်းယူတတ်သည်သူကမြည်သည့်ကားကိုမဆိုးသူ့ကိုဂယုမဆိုင်ပဲမနေနိုင်ဟုအထင်ရောက်နေသည်ဆိုင်လင်းကသင်းရိုဘာကားပေါ်မှပါလာသူများကိုကားပေါ်မှအမြန်ဆင်းရန်ဟန်ရေးပြနေသည်သို့မဟုတ်ကသူ၏နှမောင်းဖြင့်ဧည့်သည်များထံမှပါလာသည့်မပြောသည့်ဖယဲသည့်သင်းမောသည့်နှင့်ကြံတို့ကိုရှာတော်မူသူဆန်ဒီကသူ့ကိုဖယဲသည့်အသေးတလုံးပေးလိုက်ရာသူကကောင်းခါပြပြီးမဲ့ရဲ့လားဟူ၍ပင်မင်းနေတဲ့ရောင်အမူအရာလုပ်ပြလေသည်ကြည်စန်းဟူ၍စကြဆိုင်ကသူဆန်နီကိုတတိပေးလိုက်သည်အဘယ်ကြောင့်ဆိုသောဆိုင်းလင်းကသူ့အရှိ6ထောက်ဖြင့်သူဆန်နီ6ထောက်ကိုနင်းမိတော်မူဖြစ်သည်စင်တိန်2ယောက်ကချိုးနှင့်ဆိုင်းလင်း၏နရွက်အနောက်မှအရေပြားကိုအုပ်လိုက်ရသည်ဆိုင်းလင်းကနာလုံးသဖြင့်သူ့ခြေတို့ကိုဖယ်လိုက်ပြီးအော်နေသည်သူ့အော်တန်ကိုမိခင်ကြားနိုင်အောင်ဖြစ်သည်သ
ူသည်ကြဲလောင်စွာအော်နေလေတော့သည်။သူ့အချိန်တွင်သူ့အမေနန်းဆိုင်သည်အနီးအနား၌တစ်ကြုံလုံးများကိုမှယူနေရချပေးနေသည်။သူ၏သားဆိုင်လင်းအတွက်လည်းစိတ်ပူသွားပုံရသည်။ထို့ကြောင့်မိခင်ဖြစ်သူသည်သူ့သားကိုလာ၍နှိုးတိုက်သည်။သူ့သားကမူညီသူကိုမျှကယူမဆိုင်တော့ပဲနှုတ်ဆက်ပြီးသည်နှင့်တစ်ကြုံလုံးများရှိရာသို့သွား၍သူ့မိခင်ကိုအော်ခေါ်တော့သည်။သူမိခင်ဆင်မကြီးကသူ့ကိုဂယုမဆိုင်ပါဆိုင်းလင်းသည်ဧည့်သည်တော်များကိုဂယုမဆိုင်တော့ပဲတစ်လုံးများနှင့်တစ်လုံးများရှိရာသို့သွား၍ကစားနေသည်တစ်လုံးများကကြည်သည်ဖြင့်သူအားလွန်ပြီးလိမ့်ချသွားတော့သည်အတန်ကုန်အော်နေသည်သူမိခင်ကိုခေါ်ခြင်းဖြစ်သည်သူမိခင်ကမူဂယုမဆိုင်ပါဖခင်ဖြစ်သူမဟာဆိုင်ကလည်းသူမိသားစုဖြစ်ပျက်နေသည့်အပေါ်လုံးဝဂယုမဆိုင်ပါတစ်လုံးများကိုသာသူဤဦးစီးခိုင်းသည့်အတိုင်းအစွဲနှင့်ထိုးကော်ပေးနေသည်မဟာဆိုင်သည်မျက်စိတစ်ဖက်ကန်းနေသည်ဒုတိယကမ္ဘာစစ်အတွင်းဂျပန်ရဲဘော်တယောက်ဤကြီးစံမှန်၍ကန်းသွားခြင်းဖြစ်သည်ယခုခါမူမဟာဆိုင်သည်ချောင်းတစ်ပေးရှိတစ်ခွဲဆက်ကလေးတွင်အလုပ်လုပ်ပေးနေရသည်မဟာဆိုင်တို့လင်မယားအတွက်အရေးကိုစရာတစ်ကြီးဝါကြီးမရှိပါတစ္ဆက်ပိုင်ရှင်ဆောက်ပေးသည့်ခေါင်းမိုးအောက်တွင်သာနေကြရသည်ထိုစဉ်စကြဆိုင်ကမကြခင်၁၇နှစ်ထိုးတော့မယ်ဟုပြောလိုက်သည်ဒါပါအရေးကြီးလို့လဲဟုသူဆန်နီကပြန်မေးလိုက်သောအခါမင်းကြီးပေါ့ဟုစကြဆိုင်ကပြောလိုက်သည်ပြောသည့်အတိုင်းပင်သူဆန်ဒီကမြင်ရတော့သည်၁၇နှစ်တီတီအချိန်တွင်အလုံးလုံးနေသောဆင်ကြီးနှကောင်သည်မနေသည့်တလုံးကြီးများကိုချလိုက်သည်သူတို့ဤသားဆိုင်းလင်းကိုခေါ်ပြီးတော်တဲ့သူဝင်သွားတော့သည်သေဝါတော်ကြီးအတွင်သို့ဖြစ်၏သူဆန်ဒီနားလည်လိုက်သည်မှာဆင်များသည်မြည်သည့်အချက်ပေးသံများမရှိဘဲသူတို့ဝန်းတွင်အသည့်ဖြင့်နနက်၁၇နှစ်တွင်တော်တဲ့သူဝင်၍နနက်စာကိုသူတို့ဖာသာရှာဖွေစားတော့ရမည်ဟု၍သည်တိတ်ခွဲဆက်မှလည်းသူတို့အားအစာမကျွေးနိုင်ပါသူဆန်ဒီကသူတို့စားပြီးရင်ပြန်လာကြလားဟုမေးလိုက်သည်မနေ့တိုင်း9နာရီထိုးရင်စင်တန်းကသူတို့ကိုသွားရှာပြီးအလုပ်ပြန်လုပ်စေပါတယ်စင်တန်းကသူတို့အစာသွားရှာမယ့်နေရာကိုကောင်းကောင်းသိပါတယ်အဲ့ဒီနားကိုသွားပြီးအော်ခေါ်လိုက်ရင်ရှိတဲ့နေရာကနေထွက်လာကြတာပါပဲသူတို့နောက်ချိန်မှာထုခတ်ထားတော့သူတို့ဟာဆယ်မိုင်ထက်ပိုမသွားနိုင်ပါဘူးဟုပြောလိုက်သည်သူတို့ဤအပြန်ကြီးတွင်အရှိဟော်သူရောက်တော့အခါသူဆန်ဒီကထိုနနက်ဤအတွေ့အကြုံများကိုသူဤမတ်စုတွင်ရေးသွင်းလိုက်သည်သူဆန်ဒီကထိုနေ့နနက်အတွက်အတွေ့အကြုံအသေးဆန်းရလိုက်မှုကြောင့်ကျေနပ်နေသည်အရှိဟော်တွင်အင်ရှင်မတယောက်အနေဖြင့်သူဆန်ဒီအတွက်တာဝန်တရထမ်းဆောင်ရသည်မှာသဘာဝပင်ဖြစ်တော်သည်နေ့စဉ်နနက်တွင်ပန်းအိုး20ခန်းကိုပန်းထိုးရသည်ထိုနေ့တနေ့စာအတွက်အစားအသောက်စရင်မီနူးကိုရေးဆွဲရသည်ထိုနောက်အခိုင်းစိန်များကိုမိသူကမိတို့တာဝန်ယူရန်ညွှန်ကြားရသည်သူအနေဖြင့်အခိုင်းစေတိုင်းအတွက်နေ့စဉ်သူ့အလုံးနဲ့သူလောက်ရန်ညွှန်ကြားရသည်မှာထုံးစံပင်ဖြစ်တော်သည်တလာပြည့်၍တာဝန်ဝတ္တရားများမမျှတခဲ့သောအတွင်းဝန်နှင့်ဇပွဲတို့ကိုခေါ်၍တိုင်ပင်ရသည်ဇပွဲတို့ကောလင်းသည်မိသည့်အခိုင်းစေကားများအလကားမနေရန်တာဝန်ခံသည်ထို့သောသူများအတွက်တာဝန်ခံခြင်းအပေါ်သူဆန်ဤကလက်မခံနိုင်ပါထို့ကြောင့်သူကအခိုင်းစေများအတွက်မိသူကမိသည့်တာဝန်ထမ်းဆောင်ရမည်ဆိုသည်ကိုတလားစာအစီအစဉ်ဆွဲပေးလိုက်သည်ထို့ဖြင့်မီသူကမီသည့်နေ့တွင်မီတို့တာဝန်ယူရမည်မယူရမည်ကိုတပတ်စာအတွက်လည်းအသေးစိတ်ညွှန်ကြားထားသည်သို့ဖြစ်၍အရှိဟော်တွင်အခိုင်းအစီများနှင့်ပတ်သက်ပြီးစနစ်တကျဖြစ်သွားသည်အချို့အခိုင်းအစီများကခွင့်ရယူခြင်းသည်ကိုလည်းအလဲကျခွင့်ပေးထားသည်မိုးအေးဟုခေါ်သောအပြုတော်ကိုသူဆန်သည့်အနှစ်သက်ဆုံးဖြစ်သည်မိုးအေးကသပွဲတို့ကောလင်း၏မယားဖြစ်သည်သူသည်မဟာဒေဝီ၏လက်ဆွဲတော်ဖြစ်ပေရာကျန်အခိုင်းအစီများအပေါ်အာဏာရှိသည်မိုးအေး၏ဆုရှာသောအနှက်ရောင်မျက်လုံးများကြောင့်အခိုင်းစီများကသူ့ကိုကြောက်ရွံ့တော်လဲသူ၏ဝိုင်းဆက်တော်မျက်နှာမှအပြုံးကြောင့်အာလုံးချစ်ခင်ကြသည်မမိုးအေးသည်အခိုင်းစီများပေါ်အာနာတန်ဖြင့်သုံးတော်လဲသူ၏သခင်မသူဆန်ဒီအပေါ်တွင်မူစကားကိုတိုးတိုးနှင့်ညင်ညင်သာသာပြောတတ်သည်မမိုးအေး၏သဘင်များသည်ရှည်၍အညိုရောင်တန်းနေသည်မျက်နှာတွင်လဲတနကားမပြတ်လိမ့်ထားသဖြင့်သူဆန်ဒီကသဘောကျသည်မဟာဒီဝီသူဆန်ဒီသည်သူ၏အပြုတော်မမိုးအေးထံမှရှင်စကားကိုသင်ရသည်မမိုးအေးကလဲသူဤတခင်မကိုစိတ်ရှိစွာသင်ပေးလေသည်တနေ့နနက်တွင်မမိုးအေးပေါ်မလာပါသူဆန်ဒီအနေဖြင့်ထိုနေ့နနက်တွင်အရေးကြီးဧည့်သည်တော်များကိုအဲ့ခံရန်ရှိသည်သပွဲတို့ကောလင်းသည်ထိုနေ့နနက်ကမဟာဒေဝီသူဆန်ဒီထံသို့သူမယားမိုးအေးဖျားနေ၍စေးတောက်နေရကြောင်းလာပြောသည်နောက်တနေ့နနက်တွင်လည်းမလာရောက်နိုင်သေးပါထို့ကြောင့်သူဆန်ဒီကသူ့အပြိုတော်ထံသို့သွားကြည့်ရန်ဆုံးဖြတ်လိုက်သည်ထိုနေ့နနက်ကသူဆန်ဒီသည်အနီရောင်ပိုးထီးကိုဆောင်၍အချွေရံများချံရံကမြို့ရိုးအနောက်ရှိအစီကံတန်းလျာသို့ထွက်လာသည်ဟော်ဝင်းထဲမှကလေးတရာစင်ခန့်ကလည်းနောက်မှလိုက်ပါလာကြသည်သပွဲတို့ကောလင်းနှင့်အပြူတော်မမိုးအေးတို့နေသည့်စစ်သားအိမ်အတွင်သို့ရောက်သောအခါ
ပရိသတ်တရားစင်ခိုင်းရှိနေသည်ကိုတွေ့ရသည်အချို့ကခွက်သေးသေးလေးများနှင့်လက်ဖက်ရည်ချမ်းကိုတောင်းနေကြသည်အချို့ကမူတနက်ဖက်စစ်လေးတုတ်တုတ်ကြီးများကိုဖွာရှိုက်နေသည်အချို့ကလည်းပတိစိတ်နေပြီးဖျားစာယူနေသည်အဖွားဦးတယောက်ကသူ့ဆန်ဒီကိုအိမ်တွင်းသို့ဖိတ်ခေါ်ပြီးအပြိုတော်မိုးအေးအီးအိယာအနီးတွင်ထိုင်စေသည်မမ်မိုးအေးသည်ကြံကင်းပေါ်မှခင်းထားသည့်ဖျားပေါ်တွင်အိမ်နေသည်မဟာဒီဝီသူ့ဆန်ဒီကမိုးအေးအီးနှစ်ပူးကိုလက်ဖြင့်ဆန့်ကြည့်ရာမီးတောက်တမျှပူနေသည်မမ်မိုးအေးအဖျားကြီးနေပုံရသည်သူ့ဆန်ဒီသည်အတော်စိတ်ပူသွား၏သို့သောကြံလူများသူ့ကဲ့သို့စိတ်ပူကြမည်ဆို၍ထုတ်ဖော်မပြောဘဲသူ၏ကားမောင်းသမားကိုပါတွေ့သည့်ဆရာဝန်တဦးအားအမြန်ခေါ်ခဲ့ရန်ဆက်လွတ်လိုက်သည်မဟာဒီဝီသူ့ဆန်ဒီသည်အပြိုတော်မမိုးအေးအီနှစ်ခုပေါ်သို့ရေပတ်တင်ပေးလေသည်အမြန်ဒီကောင်းရန်လဲဆူတောင်းနေသည်ကလပ်ပြီးမှဆရာဝန်ရောက်လာလာခြင်းပင်စမ်းသပ်ပြီးသည်နှင့်တိုက်ဖိုက်ဖြစ်နေကြောင်းပြောသည်အိမ်တွင်မကူတာပဲစေးယုံတို့အမြန်တင်ပို့ရန်တိုက်တွန်းလေသည်မမိုးအေးနှစ်ပတ်ခန့်စေးယုံတက်ရတော့လဲသက်တာပုံမရသေးပါသူဤသဘင်များလဲအားလုံးကျုပ်ကုန်လေသည်မဟာဒေဝီတပါးဤရှာဖုံတော်27တနနက်တွင်မမိုးအေးဤရွာမှဟင်းတကြီးဥဆောင်၍သူ့ဆွေမျိုးနှင့်မိတ်ဆွေ50ခန့်သည်မဟာဒေဝီသူ့ဆန်ဒီထံလာရောက်ခါစားကြသည်ကျွန်တော်တို့လာရောက်ခြင်းဟာမမိုးအေးကိုတခင်မကတေးခွင့်ပြုရန်တောင်းဆိုဖို့ဖြစ်ပါတယ်ဖေဟာဟူဟင်းကရှောက်တင်သည်ဘာလို့ဒီလိုပြောရတာလဲဟူသူ့ဆန်ဒီကအတန်တုံရင်စွာနှင့်ပြန်မေးလိုက်သည်သူ့ဤအောက်နှခန်းကိုလည်းမကြေနပ်၍ကြိုက်လိုက်ရာအတော်ကိုနာကျင်သွားသည်မိုးအေးဟာပြန်ဒီကောင်းသွားမှာပါမသိပါဘူးဟူလည်းပြောလိုက်ရသည်သူအခဟင်ကကျွန်တော်မျိုးကိုရှောက်တင်ခွင့်ပြုပါဗျာကျွန်တော်တို့ရှမ်းထုံးဆန်အရမိုးအေးဟာတည်ကျင်းနေတာနှစ်ပတ်ကြာသွားပါပြီအခုကျွန်တော်သိရတာသူကတခင်မရဲ့အပြူတော်ဖြစ်တဲ့အတွက်တခင်မကြီးကတည်ခွင့်မပေးမချင်းသူမသိနိုင်ရှာပါဘူးတခင်မကြီးကတည်ခွင့်ပြုလိုက်မှသူ့ရဲ့လက်ပြာဟာသွားချင်ရသွားပြီးတည်နိုင်ပါလိမ့်မယ်ဒါကြောင့်တခင်မကြီးကမမိုးအေးကိုတည်ခွင့်ပေးပါဗျာဟုရှောက်တင်သည်သူဆန်နီသည်ကြားလိုက်ရသောစကားအတွက်သူ့စိတ်ကိုသူမနှဲချုပ်တီးထားလိုက်ရသည်စိတ်ရှိတိုင်းသာဆိုလျင်အော်ဟစ်ပြီးလာခစားသူတို့အားမောင်းထုတ်လိုက်ခြင်းတော်သည်ဤကဲ့သို့လာရောက်ပြောသည်ကိုမယုံကြည်နိုင်ပါသူတို့ပြောသည့်အတိုင်းသာဆိုလျင်သူဆန်ဒီအနေဖြင့်သူဤကြေးကြော်များအပေါ်တေခွင့်ရှင်ခွင့်ပြုနိုင်သူတပ်ဦးဆံပိုင်းဖြစ်နေပြီတော်မီမိတို့ပင်ရှမ်းထုံးဆန်းဆိုတော်လဲသူလက်မခံနိုင်ပါလာပြောသည့်အတိုင်းသဘောတူရန်မှသူအပြိုတော်သည်တေရန်ငေရွယ်လွန်လာပါသေးသည်သူဆန်ဒီထံမှမိသည့်ပြန်ကြားပြောဆိုချက်ကိုများမရ၍အဆောင်တွင်မှပရိသတ်အားလုံးဤမျက်လုံးသည်သူတို့ဤအရှင်သခင်မဘောရောက်နေတော်သည်အသက်ပင်မရှူနိုင်ကြပေသူဆန်ဒီသည်အတော့ကိုအာယူ၍အတန်ကိုနှိမ့်ချကာကျမမမိုးအေးကိုတေဖို့ခွင့်မပြုနိုင်ပါဘူးသူ့ရဲ့အသက်ကိုအလိုရှိနေပါတယ်ဟူပြန်ပြောလိုက်သည်မဟာဒေဝီသူဆန်ဒီသည်ကျမ်းပေါ်တွင်ထိုင်နေရာမှမိသူကိုမျှလဲမကြည့်ပဲထား၍သွားလေသည်မိသူကမျှအယူခံဝင်၍မရတော့ပါသူဆန်ဒီသည်အချိန်ကိုမဖြုံးတော့ပဲသူ့ဤကားမောင်းသမားကိုစေးယုံသို့တန်းသွားရန်ညွှန်ကြားလိုက်သည်မမိုးအေးကကိုမဝင်သွား၍အိပ်ပျော်နေတဲ့ကဲသို့မေ့နေပါသည်မမိုးအေးသည်မသိပါသူ့ကိုတာဝန်ရှိဆရာဝန်များလာရောက်ကြည့်ရှုကြသဖြင့်တဖြည်းဖြည်းကျမ်းမာလာသည်သူ၏ကျွတ်နေသောသပင်များလည်းပြန်ပေါက်လာသည်မမိုးအေးသည်အလုတ်ကိုပြန်ဆင်းနိုင်သည်သူ၏တခင်မသူဆန်ဒီအားဂျေဇုအထူးတင်ပါတယ်မေတော်ဖရာကျမအသက်ရှင်ရ၍ဂျေဇုတင်လှပါတယ်မေတော်ဖရာဟုရှောက်ထားလိုက်သည်ဤကိစ္စဖြစ်ပြီးနောက်သူဆန်ဒီဤဆွေတော်မျိုးတော်များရွာသူရွာသားများသည်သူဆန်ဒီအပေါ်အထင်ကြီးလာကြသည်သူတို့မဟာဒီဝီဤကောင်းချီးပေးမှုများကိုရခင်ကားထပ်ပေါ်၍ခံယူခြင်းလာသည်သူဆန်ဒီကိုလည်းဖုံးရှိသည်ဟုထင်နေကြသည်အခန်း6အေပီလာတို့ရောက်ပြီးတီဘောတောင်ကြားလွင်ပြင်သည်အပူချိန်တိုးလာ၏ပင်မန်းမော်ဟိုက်နေသည့်လူသားများရေငတ်နေသည့်တရိတ်ဆန်များခြောက်သွေးစာပြုနေသည့်တပင်များသည်ထူလာမှတကြံမိုးကိုမျှော်ကိုးနေကြသည်သူအခါမျိုး၌တောင်ယာမီးရှို့ကြသဖြင့်လေထဲ၌ပါလာသောမိဂိုတို့ကိုစကြဆိုင်တို့ကမရှူရှိုက်လိုပါသူကသူဤတောင်သူလေသမားများကိုမိယိုးဖလာထုံးစံဖြစ်သည့်တောင်ယာခုတ်၍မိရှို့ခြင်းအလေးထားဟောင်းတွင်တွေ့ကပ်၍မနေစေခြင်းပါတောင်သူလေသမားများအားဤစနစ်အသက်ဖြင့်စိုက်ပျိုးကအထွက်တိုးသည်ကိုသာမြင်ကျင်နေပါသည်မနှက်ပြန်တိုးများစခန်းသားကိုသွားပြီးနေမယ်ဟုစကြဆိုင်ကကြေညာလိုက်သဖြင့်တွေ့ဦးရာသည်တွင်ညှိုးနှွမ်းငိုက်မိနေကြသောဟော်သူဟော်သားတို့သည်နိုးကြကောင်းထောင်၍လာကြတော့သည်ဟောမစားတော့ကဲဖြစ်သောမိဓာသည်ဈေးသို့ဘိုင်းစကဲနှင့်အပြေးလွှားသွားပြီးစကန်းတာခရီးအတွက်ဝယ်ရမည့်အမေများကိုမှာကြားခဲ့သည်ဆက်ပြင်းစရာပါအေးကလည်းသူပြင်ရမည့်ဆက်မျိုးမျိုးအတွက်ခရီးတွင်မကြန့်ကြာစေရန်လုံလာဆိုင်၍ပြင်ပေးနေသည်တက်တော်ဆောင်ခေါင်းဆောင်ဖာကုန်းကလည်းသူဤငယ်သားတို့ကိုလက်နက်များအားတန်ရှင်းပို့တိုက်ရန်နှင့်ပ
ဖနက်များကိုလည်းပေါ်လစ်တင်ထားရန်အမိန့်ပေးနေသည်မင်းစခန်းသားကိုခေါ်သွားခြင်းသူများခေါ်သွားပြီးတော့ခုစကြဆိုင်ကသူဆန်နီကိုပြောလိုက်တော့အခါသူဆန်နီသည်ဂျင်းနဲ့နှစ်သက်စွာနှင့်ဆွေတော်မျိုးတော်တာဇင်ဝက်လောက်ကိုလိုက်ရန်ဖိတ်ကြားလိုက်သည်စကြဆိုင်ကစခန်းသားကိုအတော်သဘောကျနေ၏ယခင်စောပွားကြီးစအောင်ကြလက်ထက်တော်ကစခန်းသားခေါ်သည့်နေရာသည်ဆန်နန်းဖြစ်သည်သူဆန်ကစောပွားကြီးသည်နွေရခါတွင်တီဘောမှစခန်းသားတောင်စခန်းရှိနွေရသည်ဆန်နန်းတို့ချွေရန်တင်ပင်းများစွာနှင့်လာရောက်ဆန်နေလိရှိသည်စကြဆိုင်အနေဖြင့်ထိုစဉ်ကလေးကဒုတိယကဘာစေပြီးသည့်အထိလူငယ်ဘဝနှင့်စခန်းသားတွင်နေခဲ့ရသည်များကိုတတိယနေသည်စကြဆိုင်အနေဖြင့်သူဆန်နီအတွက်စခန်းသား၏ရာသီဥတုမှနွေရသည်တွင်လည်းအေးနေသဖြင့်အရှိဟောအစားစခန်းသားဟောသူပြောင်းနေရန်အထိစဉ်းစားခဲ့သည်စကြဆိုင်မျှော်လင့်ထားသည်ကတနေ့တွင်သူသည်ပြည်နယ်ကိုမအုပ်ချုပ်တော့ဘဲဒီနယ်ဤစည်းဝါးရေးတိုးတက်မှုကိုသာအာရုံစိုက်တော်မူစက်ကြဆိုင်ကဖက်ဒရယ်အုပ်ချုပ်ရေးသည်ရှမ်းပြည်နယ်တွင်တနေ့ချုပ်ငင်းသွားလိမ့်မည်ဟုယုံကြည်ထားသည်ထို့ကြောင့်သူနှင့်တခြားစော်ဘာများသည်အချိန်မပြုံးဘဲသူတို့၏အာဏာကိုဒီမိုကရေစီနည်းအရရွေးချယ်ထားသည့်ရှမ်းပြည်နယ်အစိုးရကိုအနှင်း၍မြမပြည်မာကြီးအောင်၌နှိစေမည်ဟုဆိုသည်စက်ကြဆိုင်သည်သူ၏လင်းရိုဘာကားကိုသူဆန်နီအားဘေးတွင်ထား၍ကိုယ်တိုင်မောင်းသည်သူကားနောက်တွင်ကြက်ကားတစ်စီးလုံးတတ်တော်ဆောင်များကလိုက်ပါလာရသည်မြန်မာပြည်နှင့်အိန္ဒိယပြည်မှတမယများသည်နှစ်နှစ်ချီ၍ရှိအောင်မည်ဖြစ်သည်လွန်ခဲ့သည့်နှစ်ပတ်ကတီဘောနှင့်အနီးမှတောင်ပိုင်းစော်ဝါးနှင့်မဟာဒေဝီတို့သည်အီလန်းများပေါ်တွင်တမယတိုက်ခံရသည်ဟုကြားလိုက်ရသည်သူတို့သည်တီဘောကိုအဆောင်ရှောက်မပါဘဲမေမျိုးမှလာစဉ်တမယတိုက်ခံရခြင်းဖြစ်သည်ထိုစဉ်ကတောင်ပိုင်းစော်ဝါးနှင့်မဟာဒေဝီတို့သည်ကားနောက်ခန်း၌အိပ်၍လိုက်လာသည်ထိုစဉ်သူတို့ကားကတခုခုနှင့်တိုက်မိ၍ဗရိတ်ဆောင်နှင်းပြီးရက်သွားမှအိပ်ရာမှနိုးလာကြသည်ကြပြ၃ယောက်အနက်၁ယောက်သည်ဒရိုင်ဘာထံပြေးလာပြီးပါလာသည့်ခရီးသည်၂ယောက်မြည်သူဖြစ်သည်ကိုမေးသည်။တောင်ပိုင်းစော်ဘွားကလာရှိုးမကုံတဲ့နှစ်ဦးပါဟုပြေသည်။တောင်ပိုင်းစော်ဘွားသည်သူ့ဤပစံအိတ်ကိုဖွားလိုက်ပြီးသူ့အိတ်ထဲမှ900ချက်ကိုပေးလိုက်သည်။ကြပြများကထိုများနှင့်ပင်ကြည်နက်သွားမည်ဟုထင်နေသည်။သို့သောကြပြကောင်းဆောင်ဤမျက်လုံးသည်မဟာဒေဝီအင်ကြီးမှစိန်ကျဲသည့်ငါးလုံးကိုစိုက်ကြည့်နေသည်ကိုမြင်ရသည်။သို့သောကြပြကောင်းဆောင်ဤမျက်လုံးသည်မဟာဒေဝီဤအင်ကြီးမှစိန်ကျဲသည့်ငါးလုံးကိုစိုက်ကြည့်နေသည်ကိုမြင်ရမဟာဒေဝီဤအင်ကြီးမှစိန်ကျဲသည့်ငါးလုံးကိုစိုက်ကြည့်နေသည်ကိုမြင်ရသည်သို့သောကံကောင်းသည်ကသူတို့ကစိန်ကျဲသည့်ငါးလုံးကိုသူ့ဘာသာဖြုတ်ပြီးမှပေးစေခြင်းဖြစ်သည်ထို့သောဖြစ်ပြပြီးနောက်တောင်ပိုင်းစော်ဝါးနှင့်မဟာဒေဝီတို့သည်အရှိဟော်သို့ဝင်လာကြသည်သူဆန်ဒီကချက်ချင်းပင်မိတို့အကူအညီပေးရမည်ကိုသိလိုက်သည်တောင်ပိုင်းမဟာဒေဝီကသူ့အပေါ်အင်ကြီးကိုကျဲသည့်များမရှိ၍လက်ပြင်ခံထားရသည်သူကြောင့်သူဆန်နီသည်မိုးအေးကိုသူ၏လက်ဝတ်ရတနာများဖြင့်ထားသည့်ဘူးကိုယူခိုင်း၍နီလာကျဲသည့်ငါးလုံးကိုရွေးလိုက်ပြီးတောင်ပိုင်းမဟာဒေဝီအားပေးလိုက်သည်အဘယ်ကြောင့်ဆိုသောတောင်ပိုင်းစော်ဝါးမောင်နှံသည်နမ်ဆန်သူသွားရအောင်မည်တောင်ပိုင်းစော်ဝါးဆက်ကွန်ပန်းစိန်သည်အဆောင်ရှောင်းမရှိဘဲဘယ်ကိုမှမသွားရန်တည်သွားလေသည်စကန်းသာသူသွားချမည်ဆက်ကြဆိုင်တို့မောင်နှံအပြင်အနောက်မှချက်ကားနှင့်စလုံးကားဒါဇင်ဝါခန့်များပါကြသည်သည်ထိုကားများပေါ်တွင်ဆွေတော်မျိုးတော်များဟောနန်းအမှုတံများနှင့်အချွေအရံအသင်ပင်တို့ပါသည်။လမ်းခရီးတွင်စက်ကြဆိုင်ကသူ့စိုက်ပျိုးရေးစမ်းသပ်ထားသည့်နေရာကိုဝင်သေးသည်။ဒီနေရာဟာနနက်ခင်းစိုက်ပျိုးဖို့လုပ်ထားတဲ့နေရာပဲ။ဟုစက်ကြဆိုင်ကသူ့ဆန်နီကိုပြောလိုက်သည်။မိုးမရွာသေး၍အလုသမားများကပင်ပင်ပန်ပန်တူးဆွနေကြရသည်။သူ့နေရာမှအောက်ဘက်သို့ဆင်းလာသောအခါစက်ကြဆိုင်ကသူ့မဟာဒေဝီကိုကော်ဖီနှင့်ဂျင်းစိုက်ပျိုးရန်ရထားသည့်နေရာများကိုပြသည်။စော်ဝါကြီးစိုက်ပျိုးရန်ရထားသောမြေများကိုကြော်လာသောအခါသူဆန်နီကကျမကိုလည်းစကန်းသာအကြောင်းနည်းနည်းပြောပြပါဦးရှန်ဂရီလာလိုနေရာမျိုးလားဟုမေးလိုက်သည်မဟာဒေဝီတစ်ပါးဤရှာဖုံတော်22ဒီနေရာဟာတစ်ခါတုန်းကတော့နတ်ဘုံနဲ့ရွာလိုနေရာလေးတစ်ခုပဲအခုလည်းအဲ့ဒီအတိုင်းပြန်ဖြစ်ရမှာပေါ့မောင်တော်ကမောင်တော်ရဲ့နောင်တော်ဆက်အောင်ကြာရှိတဲ့စကန်းသာကိုလာလေလေးရှိတယ်ဟုစကြဆိုင်ကပြန်ပြောလိုက်သည်အဲ့ဒီတော့ကမောင်တော်အတွက်ပြောစရာအကောင်းဆုံးအချိန်တွေပေါ့။နောင်တော်ဆက်အောင်ကြာကလည်းပြီးလက်မှာစတင်ဘူးတယ်။ဦးကြီးတော်စာစောချေကလည်းပြီးလက်ရောက်ဘူးတယ်ဆိုတော့ပြည်သူ့ရှာအစိုးရတစ်ဖွဲ့လုံးဟာနှွေးဆိုရင်ရန်ကုန်မှာပူလွန်းလို့မိမျိုးကိုပြောင်းလာကြတယ်။ဒီတော့ဦးကြီးတော်တို့ကလည်းတီဘောမှာပူလို့နှွေးဆိုရင်စခန်းသားကိုရွှေ့ပြီးနေကြတယ်။စခန်းသားကနေအောက်ကိုမိုင်60လောက်ဆင်းသွားရင်မိမျိုးကိုရောက်ရော။ဟုဆက်ပြောပြန်သည်။သူကသူဆန်နီကကျမတို့ဒီကိုလေရင်ပြန်နဲ့လာတော့ကမိမျိုးအပေါ်ကပြန်လာကြတယ်မဟုတ်လား။ဘာပဲဖြစ်ဖြစ်လေမောင်တော့ရဲ့ရှေ့ကစော်ဝါကြီးတွေဟာတီဘောကနေစကန်းတာကိုရွှေ့ခဲ့ကြတယ်။သူတို့အောင်လဲအောင်မြင်ပါတယ်။ကြိုက်လဲကြိုက်နှစ်သက်ကြတယ်။စကန်းတာဟောဟာကြဲလဲကြဲတယ်။လှလဲလှလို့လာနေကြတာပေါ့။အ
မြဲတမ်းဧည့်သည်တော်တွေလည်းရှိနေတတ်တယ်။ဟုစကြဆိုင်ကပြောလိုက်သည်။စကြဆိုင်တို့ဤကားသည်စောင့်လာသဖြင့်သူဆန်ဒီဘာမှမပြောမိပင်နောက်ထပ်9မိုင်ပဲစီးရတော့မယ်။ဟုစကြဆိုင်ကပြောလိုက်သည်။စီးလာသည့်ကားကတောင်တက်ဖြစ်သဖြင့်အာယူပြီးတက်နေရသည်။အမြင့်သူရောက်လာသဖြင့်လေကလည်းအေးလာသည်။သူဆန်ဒီကမူသူကလေးဘွားကဖခင်ဖြစ်သူနှင့်အမြဲတမ်းစိမ့်လန်းနေသည့်တတော်များသူသွားခဲ့ရသည်ကိုသတိရနေသည်။ကြည်စံထင်းရှုပင်တွေဟုသူဆန်ဒီကအော်၍ပြောလိုက်သည်။မြမပြီရောက်ကလေးကဒီအပင်တွေတစ်ခါမှမတွေ့ရသေးဘူး။မင်းကြိုက်မှာပါ။နောက်ထပ်အံ့ဩရမယ့်ဟာတွေအများကြီးကြံသေးတယ်။ဟုစကြဆိုင်ကဝင်ပြောလိုက်သည်။သူဤမဟာဒေဝီသဘာဝတစ်ပင်တွေမြင်းများချက်တီကိုသူအသိဆုံးဖြစ်သည်။သူတို့မောင်နှံသည့်လာတာဆောင်ပေါ်တွင်စကားပြောကြစဉ်သူဆန်ဒီကတစ်ပင်များတွင်အသက်ရှိကြောင်းထို့ကြောင့်တစ်ပင်များကိုလည်းအခြားသက်ရှိသတ္တဝါများကဲ့သို့အလေးထားရမည်ဟုပြောခဲ့ဘူးသည်။သူတို့ကားသည်တောင်ကုန်းထိပ်သို့ရောက်လာသည်ထိုတောင်ကုန်းပေါ်တွင်စိမ့်ပန်းပြပင်များငွေရောင်ဝတ္တချပင်များထင်းရှုပင်များတရုတ်ချယ်ရီပင်များနှင့်သဖန်းပင်များကိုတွေ့ရသည်သူတို့စီးလာသည့်ကားထိုအပင်အောက်မှဖြတ်မောင်းသွားသောအခါသူဆန်ဒီကသူ့မောင်တော်အားထိုအပင်များအောက်တွင်လမ်းလျှောက်ခြင်းသည်ဟုပြောသည်နောက်ဆုံးတွင်စခန်းသာဟော်ရှိသို့ရောက်လာသည်ဟော်ကြီးသည်မလိုင်အယောင်ရှိပြီးအီတလီမြောက်ပိုင်းမှအဆောက်အဦပုံစံနှင့်မြမရှေးဟောင်းဟန်ရောနောဆောက်ထားခြင်းဖြစ်သည်အလဲရှိညီလာဆောင်ခမ်းမသူတက်ရလေကားများကိုဥရောပအလဲခင်မှကြောက်ဖြူလေကားများပုံစံအတိုင်းလှုပ်ထားသည်အနောက်တိုင်းဆန်ဆန်အီယာမပြတင်းကြီးများလည်းရှိ၏အဆောက်ဦး၏အလဲပိုင်းတွင်သာငโกမူလခေါင်းမုန်းနှင်းဖြစ်ပြီးညာဘက်ချမ်းမှာနောက်မှအသစ်ဆောက်ထားပုံရသည်ဘယ်ဘက်ချမ်းကလည်းစစ်အတွင်းကပျက်စီးသွားခဲ့ပုံရှိ၏ဤအဆောက်ဦးကြီး၏အစိမ့်ပိုင်းချို့သည်မိတို့ပင်ပျက်စီးခဲ့စေကမူအစားထိုးပြင်ဆင်မှုများကြောင့်မြင်ရသူအပေါင်းဤစိတ်တွင်ကြက်တီရှိလျက်ပင်ဖြစ်သည်စကြဆိုင်အနေဖြင့်ဤအစာဦးနှင့်ပတ်သက်၍သူ့ဘခင်လက်ထက်မှစိတ်ဆင်းရဲရမှုများကိုမမိသေးပါသူဒါကြီးလင်ကျောင်းမှပြန်လာသောအခါစကန်းတာဟော်တွင်ရီမောတံများကြခဲ့ရသည်ကိုပင်ပြန်ကြားရောက်နေမိသည်သူစဉ်ကသူဤပထမအချစ်ဦးနှင့်ဆုံခဲ့ရသည်ထိုမျိုးသမီးငယ်ကိုပြန်၍မတန်းထားမိတော့လဲအောက်စဖို့တက္ကသိုလ်မှမဟာဝိဇ္ဇာဘွဲ့ရရှိခဲ့သည့်သူဤအကိုဝန်ခွဲဆက်အောင်ကြာနှင့်စကားပြောခဲ့ရသည်ကိုမူမှတ်မိနေပါသေးသည်ထို့ကြောင့်လဲသူကိုယ်တိုင်နိုင်ငံသားတွင်ပညာသင်ခဲ့ရခြင်းဖြစ်၏။နေလိုပါကဟော်တို့အဝင်ဝါတို့ရောက်သောအခါဟော်အဆောက်မိသားစုကပန်းစီဆက်၍စီးကြိုနေသည်။သူတို့သည်စော်ဝါကြီးဤကားတန်းတောင်ကုန်းပေါ်သို့တက်လာကလေးကကားတံများကိုကြားသိနေသည်။စကြဆိုင်အနေဖြင့်စကန်းသာရောက်သည်နှင့်ငယ်မှုပြန်၍သူငယ်စဉ်ကကစားခဲ့သည့်နေရာများကိုလိုက်ပြခြင်းသည်။သို့သောသူဤဟော်ဝန်ထမ်းများကသူ့ကိုစကန်းသာနှင့်ပတ်သက်ပြီးပြောစရာများစွာရှိသည်ကိုသိနေသည်။သူဝန်ထမ်းများနှင့်တွေ့ဆုံပြောဆိုပြီးသည့်အခါသူဆန်ဒီကိုလက်ဆွဲ၍ညီလာခံခမ်းမနှင့်ဆက်လျက်ခန်းဆောင်များသို့ခေါ်သွားသည်ခမ်းမကြီးများတွင်ဘာမှမရှိပါခန်းလုံးပြည့်ပါကေးခင်းသည်ညီလာခံခမ်းမထိပ်တွင်ပလင်ထားသည့်နေရာကိုတွေ့ရသည်ထိုအခန်းဆောင်မှပြင်သစ်ဟန်တကားကြီးများကိုဖွင့်လိုက်သောအခါလာတာဆောင်သို့ရောက်သွားသည်ထိုလာတာဆောင်ပေါ်မှကြည့်လိုက်ရသည့်မြင်ကွင်းသည်အသက်ရှူမားလောက်၏မျက်စိတဆုံတောအုပ်များကိုသာမြင်နေရသည်အဆုံးတွင်တောင်တန်းများရှိ၏သူမြင်ကွင်း၌မိသည့်ရွာများမမြင်ရပါလှလိုက်တာအပ်တို့ရော်ကီတောင်တန်းတို့နဲ့ဘာမှမဆိုင်ဘူးဟိုသူဆန်ဒီကပြောလိုက်သည်ထို့နောက်သူ့မောင်တော်ဘက်သို့လှည့်လိုက်သောအခါစကြဆိုင်သည်သူ့လက်ကိုဆွဲ၍ထိမ့်သိမ်းထားသည့်ဟော်ဤအဆောင်ဘက်သို့ခေါ်သွားသည်သူဘက်တွင်တဲကူကံများရှိသည်သူတို့နှစ်ဦးတဦးကိုတဦးစကားမပြောမိကြပါစကြဆိုင်အနေဖြင့်ရှေးတုန်းကဤနေရာတွင်ပြောဆိုကြသည့်အသံများကိုပင်ပြန်၍ကြားရောက်နေမိပါသည်ဟော်ဤဘဲဘက်ဆောင်တန်းသည်အကန့်ခမ်းမများနှင့်ယုံကန်များရှိခဲ့ဘူးသည်ဂျပန်ခေတ်ကမီးလောင်ပျက်စီးသွားခဲ့၏နှမျောစရာပဲဟူသူဆန်ဒီကပြောသည့်အပြင်ဆက်၍မေး၏ဂျပန်တွေကတမင်မီးရှို့တာလားဒါမှမဟုတ်စစ်တိုင်ရင်မီးလောင်သွားတာလားစစ်တိုင်လိုမီးလောင်ရတာမဟုတ်ပါဘူးဂျပန်တွေထွက်ပြေးပြီးသွားမှမီးလောင်တာဆိုတော့သူတို့ရှို့ခဲ့တာလားမဟုတ်ရင်မတော်တဆလောင်တာလားဆိုတာမသိရဘူးရွာသားတွေကမီးလောင်တာမြင်မှတက်လာရတော့မီးကိုမတက်နိုင်တော့ဘူးပေါ့ဒီတိုင်းပဲကြည်နေလိုက်ရတယ်။သူဆန်းနာကပလင်ရှိတဲ့အခန်းကိုလည်းရောက်ရောမီးတည်သွားတော့တာပဲတဲ့။ဟူစကြဆိုင်ကပြောပြသည်။စကြဆိုင်သည်သူဆန်ဒီကိုအခြားဘက်သို့ခေါ်သွားသည်။သူစဉ်သူဆန်ဒီကဒီနေရာဟာတိတ်လာတဲ့နေရာပဲ။မောင်တော်ကဘာဖြစ်လို့ပြန်ပြင်မဆောက်တာလဲ။အများကြီးစဉ်းစားရတာပေါ့အချစ်ရဲ့1945ခုနှစ်မှာဂျပန်တွေပြန်သွားတော့ဗြိတိရှတွေကပြန်လာပြန်ရောဗြိတိရှနယ်ချောင်းဝင်တော့တွေကတီဘောကိုနှစ်နှစ်တောင်အုပ်ချုပ်သွားတယ်။ဒီတုန်းကမောင်တော့ကိုနမ်းချလိုက်တယ်။ဒါပေမဲ့ပြည်내လူထုအပေါ်မှာတော့အကာအကွယ်ပေးရတာပေါ့။လွတ်လပ်ရေးရပြီးပြန်တော့ကွန်မြူနတီတွေအဝိုင်းခံရတယ်။သ
သူတို့ကလာရှုံးတဲ့မင်းမျိုးကိုတင်ထားတော့ဒီဘောပဲရောက်မလာရအောင်ကာကွယ်ထားရပြန်တယ်လေ။ကိုစကြဆိုင်ကပြန်ဖြေလိုက်သည်။သူကသူ့ဆန်နီကဒီမှာတိုက်ပွဲတွေဖြစ်ခဲ့တယ်ဆိုတာတွေးလို့ကိုမရဘူး။ဘာဖြစ်လို့လဲဆိုတော့အခုနေရာလေးဟာငြိမ်းချမ်းလွန်းလို့ပဲ။နောက်ပိုင်းမှာအခြေအနေကောင်းလာတော့မောင်တော်အမေရိကကိုထွက်ခဲ့ရတယ်လေ။ဥလိတ်ကတီးဘောနယ်ကိုရင်ခွင်ပိုက်အုပ်ချုပ်ရတယ်။ဒီတော့စခန်းသားကိုပြန်ပြင်ဆောက်ဖို့ဆိုတာမလွယ်ဘူးပေါ့။ခုနေခါလည်းမလွယ်သေးဘူး။မောင်တော်ရဲ့တပ်တူရင်းကုမ္ပဏီကငွေတွေရလာရင်တော့တမျိုးပေါ့။ဟိုစကြဆိုင်ကပြောတော့အခါသူ့ဆန်နီကဆက်၍ကျမတို့မွေးလာမယ့်ကလေးတွေကိုဒီမှာကြီးပြင်းစေချင်တယ်ဟုပြောလိုက်သည်။စကြဆိုင်ကသူ့ဆန်နီ၏မျက်နှာလေးကိုညင်ညင်သာသာနမ်းလိုက်၏မဟာဒေဝီတစ်ပါး၏ရှာပုံတော်23စကြဆိုင်သည်သူ့ဆန်နီကိုစခန်းသာဟော်ပန်းချက်အတွင်းသို့လမ်းလျှောက်ရန်ခေါ်သွားသည်ယခင်ကလေးကရှိခဲ့သည့်မျက်ခင်းဟောင်းများနှင်းစီခြုံများစတော်ဘယ်ရီပင်စိုက်ခင်းအကွက်များကိုဖျက်ကျော်သွားသည်လေနုအေးကိုရှူဆိုင်လိုက်ရသည်မှာယခင်ကအတိုင်းပင်ဖြစ်ပေသည်အောက်ဖက်ပေပေါင်း4000ကိုငုံကြည့်လိုက်သောအခါမိုင်းပြပြဆင်းသွားသည့်တောင်ကြားကိုမြင်လိုက်ရလေသည်ကျမတို့ဒီမှာရက်နေနေလောက်နေရရင်ကောင်းမယ်။ဟိုသူဆန်နီကပြောရင်တရုတ်ချယ်ရီပင်အောင်မှကြောက်ဖြာပေါ်တွင်ထိုင်လိုက်သည်။တနေ့တော့နေရမှာပေါ့။စကြဆိုင်ကပြောလိုက်သည်။စခန်းသားကိုသူကဲ့သို့ပင်သူဆန်နီကနှစ်သက်နေ၍စကြဆိုင်သဘောကျနေသည်။ပြောရင်းနှင့်သူဆန်နီဘေးတွင်ဝင်ထိုင်လိုက်သည်။သူတို့နှစ်ဦးဒင်ဗာမြို့တော်ပန်းချံတွင်မှခုံတန်းပေါ်တွင်ယခုကဲ့သို့ပင်ထိုင်ခဲ့ဘူးသည်။ဘသူကဒီဟော်နန်းကိုတိဆောက်ခဲ့တာလဲ။မောင်တော်အဖိုးလား။ဟိုသူဆန်နီကမေးလိုက်သည်မဟုတ်ဘူးမောင်တော်ဦးကြီးတော်ဖြစ်တဲ့စာစောချယ်ကဒီစခန်းသားကိုတိဆောက်ခဲ့တာမောင်တော်ထင်တယ်လေသူ့အတွက်ကောက်တော်မူထားတဲ့မယား40နဲ့ရှိတဲ့သားသမီး4ယောက်အပြင်မွေးစားထားတော်မူတဲ့တားတော်သမီးတော်တဒါဇင်လောက်အတွက်နေရာလိုလို့ထင်ပါတယ်မောင်တော်ဦးကြီးတော်ခြေရာကိုမနှင်းလို့ဝမ်းသာပါတယ်ဟိုသူဆန်နီကပြောရင်ရှင်းလိုက်ပြီးဦးကြီးတော်ဟာတကယ်ကိုစည်းစိမ်နဲ့နေခဲ့တာပဲနော်ဟိုပြော၍သူ့မှာတိတ်ကြီးကျယ်တဲ့အတွေးအခေါ်တွေရှိတယ်ဒါပေမဲ့သူကတီဘောမင်းရဲ့မန္တလေးနန်းတော်ထဲမှာကြီးပင်းရတယ်။သူကအင်္ဂလန်နဲ့ဩစတြေးလျကိုလည်းရောက်ဘူးတယ်။မောင်တော်ကသူ့ကံတော်ကုံတော့အသက်၄နှစ်ပဲရှိသေးလို့သူ့ကိုရေးရေးပဲမှတ်မိတယ်။ဒါပေမဲ့အန်တီကြီးဖះပြောပြလို့သူနဲ့ပတ်သက်တဲ့အကြောင်းတွေအများကြီးရှိတယ်။မင်းမေးကြည့်ပါလား။ဟုပြောလိုက်တော့အခါသူ့ဆန်နေသည်ကြားရသည်များနဲ့ပတ်သက်ပြီးတန်တောဖြင့်ဒီအကြောင်းတွေနဲ့ပတ်သက်ပြီးဘသူမှရေးမထားခဲ့ဘူးလား။ဟုမေးလိုက်သည်။မရေးရသေးဘူး။တနေ့တော့မင်းရေးနိုင်လိမ့်မယ်လို့ထင်ပါတယ်။ဟိုစကြဆိုင်ကပြောပြီးသူဤလက်ပတ်နာရီကိုကြည့်လိုက်တော့အခါမျက်လုံးပြူးသွားပြီးအခြားလူတွေစောင့်နေရတာကြားပြီးဟုပြော၍ထိုင်ရာမှခုံထားလိုက်သည်။သူတို့မောင်နှံသည်စခန်းသာနန်းတော်ဆောင်အတွင်းသို့လွန်ခဲ့သည့်နှစ်ပေါင်း40ခန့်ကတည်းကစိုက်ခဲ့သည့်သစ်ပင်ကြီးများအောက်မှဖြတ်၍ဝင်သွားလေသည်။စိမ့်ညိုးညိုးနှင့်မှောင်နေသောနောပုတ်ထင်းရှုပင်များမှထီးသဖွယ်မိုးထားသည့်စိမ့်ပန်းပြာပင်များအောက်သို့ရောက်သောအခါစိမ့်ပန်းပြာပွင့်များမှစား၍ကျွေးနေပြီဖြစ်သည်စကြဆိုင်နှင့်သူဆန်နီတို့သည်တောင်ကြားထဲမှဖြတ်၍တိုက်လာသောသိရွက်ကြွေးတံများကိုရုတ်တရက်ရက်ပြီးနားထောင်ကြသည်သစ်ပင်ဖျားပေါ်မှဖျားထွက်လာသောနေရောင်ကြီးကိုလည်းကြည့်လိုက်သည်ဒီနေရာဟာပန်းချက်တများမကပါဘူးဟုသူဆန်နီကပြောလိုက်သည်ကိုစကြဆိုင်ကကြားလိုက်သည်သို့သောသူနှင့်ဂိုင်းနေရာအကွာအဝေးတွင်စက်သစ်တစ်ကောင်ကိုမြင်လိုက်ရ၍သူ၏နှကန်းတွင်လက်ညှိုးထောင်၍တိုးတိုးဆိုသည့်သဘောအချက်ပြလိုက်သည်သူတို့မောင်နှံအားစိုက်ကြည့်နေသည့်ကျက်သစ်ကြောင့်အသက်ပင်မရှူဝန်းကြပါသူတို့ကိုမြင်တော့လဲကျက်သစ်သည်လူစိမ်းမြင်ရ၍ထွက်ပြေးမသွားပဲသူတို့ကိုစိုက်၍ကြည့်နိုင်လိုက်သေးသည်ကျက်သစ်ကသူ၏ပါးစပ်ကိုဖျဲပြီးတန်းဝင်လိုက်သေးသဖြင့်သူသည်ဤနေရာဤအရှင်သခင်ပင်ဖြစ်သည်ဟုဟန်ရေးပြနေသောကြောင့်မြင်ရသည်စောဝါးကြီးကိုအမျက်မျက်ရှိမပြတ်ကြည့်နေသည့်တပ်တော်ဆောင်နှစ်ယောက်ကအချိန်နှင့်အရက်ရက်ကိုမြင်လိုက်ရ၍တနတ်နှစ်ချက်မိုးပေါ်ထောင်ပြလိုက်မှကျက်သစ်သည်ရှေ့သို့ထွက်သွားလေသည်သူမှပင်သူတို့မောင်နှံမှာအသက်ရှူရတော့သည်စကန်းသားကိုစောင့်ထိန်နေသည့်အဆောင်ကအခြေအနေကိုမြင်၍ဤနေရာတွင်တစ်ခါတရံကျက်သစ်နှင့်ကြားလို့မြင်ရကြောင်းသို့သောမိသူကိုမှဒုက္ခမပေးကြောင်းမိသူကမှလည်းသူတို့ကိုမပစ်ခတ်ကြောင်းပြောပြပါသည်ကျက်သစ်ကိုမြင်လိုက်ရခြင်းနှင့်ပတ်သက်၍ပြောဆိုမှုများသည်ပျော်ဝဲစားရာတွင်အထူးကပြောเสียစကားဖြစ်သွားလေသည်ပျော်ဝဲစားအတွက်ထမင်းချက်ကလည်းအင်းလျာမျိုးမျိုးချက်ပေးလိုက်သည်အရှိဟောပတ်ဝန်းကျင်ရှိတမပင်များမှနန္ဒဆောဆောတွင်ကူထားသည့်တမရွက်နှွေကလေးများကိုမြေပဲဆန်ကြက်ဥပြုတ်ကြက်တော်နီးနှင့်တံမြာသည်ညှိ၍တုတ်ထားသောတမရွက်တို့ကိုအားလုံးကကြိုက်နှစ်သက်ကြသည်ဇွန်ခရင်နှင့်မစားပဲချမ်းလိုလက်နှင့်ပဲစားကြရအောင်ဟုမဟာဒေဝီသူဆန်နီကအကြံပြုလိုက်သည်ထို့သောအပြုအမူကိုစကြဆိုင်အနေဖြင့်ခါတိုင်းသဘောမတူတော့လဲယခုတစ်ချိန်တွင်သဘောတူလိုက်သည်အဘယ်ကြောင့်ဆိုသောသူဆန်နီကိုလက်ဖြင့်စားတတ်သွားအောင်ဖြစ်သည်
အနီးတွင်ခါးစားနေသောအချွေရံများသည်လက်စေးရံစလုံးရေးနှင့်လက်တုပ်ဘွားတို့ကိုချက်ချင်းပင်တည်လာကြရတော့သည်သို့မှသာမစားမီနှင့်စားပြီးသည့်အချိန်တွင်ဧည့်သည်များလက်စေးရံဖြစ်သည်ထမင်းဝိုင်းရှိမျက်လုံးအလုံးကသူဆန်ဒီစားတောက်ပုံကိုသာဝိုင်း၍စူးစိုက်ကြည့်နေကြသည်သူတို့စားပုံကလက်ချောင်းလေးများတွင်သာပြည့်ရည်သည်သူဆန်ဒီစားနည်းမှာလက်ချောင်းအလုံး၌ဟင်းပေကုန်သည်ဟော်ခမ်းမသူတက်သည့်ကြောက်ဖြူတုံးကြီးနှစ်တုံးရှိနေသည်ထိုကြောက်ဖြူတုံးကြီးများမှာပျော်ပွဲစားလာသူများအတွက်အစားအသောက်တင်၍စားတောက်ရန်ကြောက်စပွဲကြီးများတစ်ပွဲဖြစ်နေ၏ဒီကြောက်ဖြူတုံးကြီးနှစ်တုံးဟာပျော်ပွဲစားဖို့စပွဲကြီးတွေတော့မဟုတ်ပါဘူးနော်သူတို့ဟာတစ်ချိန်ကတစ်ခုခုအသုံးပြုဖို့အတွက်ဖြစ်ဖို့များတယ်ဟုသူဆန်ဒီကပြောလိုက်သောအခါစကြဆိုင်ကမင်းမှန်တယ်အခြားတစ်ဖက်မှာလည်းအဲ့ဒီလိုကြောက်ဖြူတုံးကြီးနှစ်တုံးရှိသေးတယ်ဘာအတွက်လှုပ်ထားတယ်ဆိုတာတော့ပြောရမှာအရှိကြီးပဲဟုပြောလိုက်သည်ကောင်းပြီလေကျမရှမ်းလိုလက်နဲ့စားတဲ့အောင်တင်းနေတော့မောင်တော်ကပြောပြပေါ့ဟုဆိုတော့သူဆန်ဒီဤစကားကြောင့်စကြဆိုင်ကစပြေပြောပြသည်မောင်တော်ဦးကြီးတော်စော်ဘွားကြီးလက်ထက်မှာစကန်းသာဟော်ကိုစောက်ပြီးတဲ့အခါအဆောက်အအုံအနေနဲ့ကြေးရုပ်ဘလူးကြီးလေးကောင်ထုလုပ်ခဲ့တယ်ဟော်ခမ်းမတစ်ဖက်တစ်ချက်စီမှာကြောက်ဖြူသားအတုံးကြီးတွေနဲ့ပြင်ပြီးခံထားတယ်ဟော်ကိုဘေးရန်အန်ဒီယယ်တွေကနေကာဝယ်စောက်ရှောက်ဖို့ပေါ့ဒါဟာဗုဒ္ဓဘာသာထုံးစံလားဟုသူဆန်ဒီကဖြတ်၍မေးလိုက်သည်စကြဆိုင်ကလုံးဝမဟုတ်ဘူးဒီဟာကဗုဒ္ဓဘာသာနဲ့ဘာမှမဆိုင်ဘူးဟုချက်ချင်းပြေးလိုက်သည်ပြီးမှဆက်၍ပြောသည်ဦးကြီးတော်စောဝါကြီးကဟော်ကိုဘေးရန်အန်ဒီယယ်တွေကနေစောက်ရှောက်ရမယ်လို့သူတို့ကိုအမိန့်ပြန်ထားတယ်တပတ်ကိုသားစိမ့်တစ်ခါကြွေးလိရှိတယ်ဦးကြီးတော်မရှိတော့တဲ့အခါဆက်ခံတဲ့နောင်တော်ဆက်အောင်ကြာကပြီးလက်ပြန်ဆိုတော့ဒါတွေမယုံဘူးလေဒီတော့ဘလူးကြီးတွေကိုအရင်ကလိုတပတ်တခါအစာမကျွေးတော့ဘူးပေါ့အဲ့ဒီအခါမှာဘလူးကြီးတွေကမဆောက်ရှောက်တော့ပဲဒုက္ခပေးပါလိရောမဟာဒေဝီတပါးဤရှားဘုံတော်24ဒီတော့သူတို့တွေဘာဖြစ်သွားကြလဲသူဆန်ဒီကစားလက်စပကံကိုအောက်တို့ချလိုက်ပြီးစက်ကြဆိုင်အားစိတ်ဝင်တစားမေးလိုက်သည်ဆိုပါစို့ကွယ်ဟော်ကအမှုတန်းတယောက်ယောက်ဘလူးရုပ်တရုပ်ကိုထိမိခိုက်မိလိုက်ရင်ပဲသူ့ရဲ့လက်တွေရောင်ရမ်းလာတယ်တဲ့ဘလူးရုပ်ကိုခေါင်းပုတ်ပြီးငါအလုပ်တွေကုစားမအောင်လို့ပြောတဲ့စားတော့ကဲတယောက်ဆိုရင်စေးယုံတက်ကုသရလောက်အောင်အသေးအံဖြစ်ခဲ့တယ်။ကြတော့ဟော်အမှုရမ်းတွေအားလုံးကြောက်လာကြတော့တာပေါ့။ဒီတော့နောင်တော်ဆက်အောင်ကြာကဒီရုပ်ကြီးတွေကိစ္စကိုဖြေရှင်းရတော့တယ်။သူနဲ့သူ့မဟာဒီဝီပဲဘာမှမဖြစ်တာတဲ့။ဘာဖြစ်လို့လဲ။နောင်တော်နဲ့မဟာဒီဝီကသူတို့ရဲ့အရှင်သခင်တွေဖြစ်တဲ့အတွက်အန္တရာယ်မပေးကြဘူးလို့ဆိုတယ်။နောက်ဆုံးတော့နောင်တော်ဆက်အောင်ကြာကသူတို့ကိုစခန်းသားကနေပြီးဗောဂျိုဖျားကိုပို့လိုက်တော့တယ်။ဟိုမှာတော့သူတို့ကိုအစာကျွေးစေတဲ့ဒီတော့မှပဲပြဿနာရှင်းသွားတော့တယ်ဒီလိုဖြစ်တာတွေကိုမောင်တော်ရောယုံလားဟုသူဆန်ဒီကယုံရခက်ခက်မယုံရခက်ခက်နဲ့မေးလိုက်သည်မောင်တော်ပြောနေတာတွေဟာကိုကြုံတွေ့ရတဲ့လူတွေစီကကြားရတာတွေကိုပြန်ပြောတာပဲလေမောင်တော်တို့အပြန်မှာဗောဂျိုဖျားကိုဝင်ပြီးအဲ့ဒီကဘလူးကြီးလေးကောင်ကိုကြည့်ရအောင်ဒီဘောတို့အပြန်တွင်ဗောဂျိုဖျားတို့ဝင်ကြပြီးဖျားပရဝုံအတွင်းတွင်အဆောက်အအုံချထားသောဘလူးကြီးလေးကောင်ကိုဝင်ကြည့်ခဲ့ကြပါသည်အရှိဘမုံမှဘလူးကြီးမှာအမြင့်ငါးပါးရှိပြီးဆက်ပြေးပြေးမြင်လာကြောင်းသူ့ကိုကြည့်နေသူအပေါင်းအားလှောင်ပြောင်နေသည့်အလားထင်မှတ်ရသည်စက်ကြဆိုင်ကအဆိုပါဘလူးမှာစကန်းတာဟော်ရင်းရှိစဉ်ကဝန်ထမ်းများကိုဒုက္ခအပြီးဆုံးအကောင်ဖြစ်ကြောင်းမှတ်ချက်ပေးသည်ဘာသာပြန်သူဤရှင်းလင်းချက်စာရေးသူအားပြောပြသူများကဘောချူဖျားတွင်ဘလူးကြီးလေးကောင်မကငါးကောင်ရှိကြောင်းနှင့်အခြားဘလူးမရုပ်ထုများလည်းရှိသေးကြောင်းပြောပြကြပါသည်မမမမစာရေးသူမမြင်ဘူးသေး၍မပြောနိုင်ပါ။လအနေငယ်ကြသောအခါအထူးအဆန်းကိစ္စတရက်ကိုကြားရသည်။လုံးဝနေကျက်သွားမည်သတင်းပင်ဖြစ်သည်။စက်ကြဆိုင်နေသူဆန်ဒီတို့အရင်ကနေကျက်ခြင်းကိုမကြုံခဲ့ကြသေးပေ။ထိုကြောင့်ကြုံရမည်ကိုစိတ်လှုပ်ရှားနေကြသည်။ဘီဒင်နက်ခတ်တရားရှင်များမှထိုအချိန်တွင်ရှန်တို့အတွက်အရေးပါအရာရောက်ဆုံးသောပုဂ္ဂိုလ်များဖြစ်နေကြသည်။သူတို့ကအစဉ်အလာအရနက်ခတ်တရားတို့နှင့်ပတ်သက်၍နှစ်ပေါင်းထောင်ချီပြီးနောက်ပြန်သွားကအတွေ့အကြုံများကိုဟောနေကြသည်သူနှင့်ကောင်းကင်တွင်နေကျက်ခြင်းဖြစ်ပေါ်လာသည်စကြဆိုင်သည်နေကျက်သည်ကိုကြည်နိုင်ရန်သူတို့ဟော်ပေါ်မှလာတာဆောင်တွင်နေအောင်ကြီးမှကာကွယ်နိုင်သောအထူးအခန်းပြုလုပ်ထားသည်သူဆန်ဒီကိုထိုအခန်းထဲမှကြည်ခိုင်းသည်သူ့နေသူနေသားများကိုမူကားနေကျက်သည်ကိုတိုက်ရိုက်မကြည်ခိုင်းစေပါကျောင်းဆရာများကိုလည်းအစီဝေးခေါ်ပြီးကျောင်းသားများအားနေကျက်ခြင်းကိုအကာအကွယ်ဖြင့်ကြည်နိုင်အောင်သင်ပြစေသည်ဒီဘောနေသူနေသားများသည်နေကျက်သည်နှင့်ဦးစီပုံပေါင်းများဤဖို့ကြောင့်တဲမှာရရအိုခွက်တန်လင်ပန်းများကိုတီး၍စူညံသောအတံများကိုပြုသည်သူဆန်ဒီကနေကျက်တီကိုအထူးကြည့်ရန်လှုပ်ထားသောအခန်းထဲမှထွက်လာပြီးဘာတန်တွေလဲတတိယကဘာစစ်ဖြစ်နေပြီလားဟုမေးလိုက်သဖြင့်စကြဆိုင်ကမောင်တော်ပြောဖို့မိသွားတယ်ဟုအော်ပြောလိုက်သည်
တို့နယ်သားတွေကနဂါးကြီးကိုခြောက်လန့်နေတာပါကိုပြန်ပြောသည်ဘာနဂါးကြီးလဲကိုဟာလေနေကိုမျိုးနေတဲ့နဂါးကြီးပေါ့ကိုဖြေလိုက်သည်နဲ့သူဆန်နီကကျမသိပြီနောက်တစ်ချိန်နေကြရင်လည်းဒီလိုပဲဖြစ်မှာပဲရှေးကအယူအဆတွေဟာအမြဲရှင်သန်နေလိမ့်မယ်ပတ်ဝန်းကျင်တစ်ခုလုံးမောင်းလာသည်နဲ့အသံမျိုးစုံသည်ရက်ဆိုင်သွားသည်သူဆန်နီကသူတို့လက်မြောက်သွားကြပြီလားမဟုတ်ပါဘူးသူတို့ကနေကြချိန်ဘာမှမကြဘူးဆိုတာသိလိုပါထိုအချိန်တွင်ပတ်ဝန်းကျင်၌အတော်ကိုမောင်းလာပြီးတိတ်ဆိတ်သွားသည်10မိနစ်ခန့်ကြာသည်ဟုထင်ရ၏ပိုးကောင်များ၊ငှက်များ၊ကြက်များနှင့်အချို့တရိတ်ဆန်တို့အိတ်တန်းတက်ကြသည်အားလုံးစိတ်ငြိမ်နေသည်ဟော်အရှိတွင်အလှမွေးထားသောလူရင်နေသည့်ဦးထောင်း၎င်းမှမျက်ခင်းပေါ်တွင်အိတ်နေကြသည်တို့နှင့်အလင်းရောင်ပြန်ပေါ်လာသည်အလင်းရောင်ပြန်ပေါ်လာမှလောကဓာတ်တစ်ခုလုံးအသက်ဝင်လှုပ်ရှားလာကြသည်စူညံသောအတန်များပြုသူများကလည်းသူတို့၏အစွမ်းအောင်မြင်သည်ဟုထင်နေကြသည်နေကိုမျိုးလိုက်သည့်နဂါးကြီးသည်ပြန်၍ထွေးထုတ်လိုက်ပုံရသည်နောက်တစ်ချိန်မိတို့သောအခါရောက်မှပြန်မျိုးလိမ့်မည်မသိပေအခန်းခုနှစ်မုတ်တုံဦးတို့ရောက်ခဲ့ပြီးမြင့်ရီတို့သည်နံပါတူမြစ်တွင်ဖြိုးမှောက်ပြည့်တင်းလာသည်မြစ်ချောင်းလက်တက်များမှတဆင့်ရေငတ်နေသောလေခွင်များစီသို့ပို့ပေးသဖြင့်ထွန်ရက်ကြရသည်လေယာဉ်လုပ်ငန်းဝင်ပြီးဆုံး၍ထွန်ထုံးပိတ်ပြီးဆိုလျှင်လူကြီးလူငယ်မရွေဖုံးတော်ကြီးเจ้าများသို့သွားရောက်ပြီးဥပုပ်တည်တင်းဆောက်တည်ကြသည်အချို့လေတရားစခန်းများတွင်ကမ္မထံဘာဝနာစီးပြန်ကြသည်အရှိဟောအနည်းရှိရွာဘုံတော်ကြီးကြောင့်များမှခေါင်းလောက်ထိုးတန်ကိုနေ့စဉ်နံနက်တိုင်းကြားနေရသည်ပတ်ဝန်းကျင်အနည်းနာမှလူများကိုတရားဘာဝနာစီးပြန်ရန်ဖိတ်ခေါ်နေတဲ့တကယ်တို့ပင်ဖြစ်တော်သည်မောင်တော်လာမယ့်နှစ်တစ်နှစ်ပတ်လုံးတရားထိုင်မယ်ဟုစကြဆိုင်ကသူ့မွေးနေ့မရောက်မီရက်များတွင်သူဆန်နီအားအတည်ပေးလိုက်သည်မင်းရောမောင်တော်နဲ့အတူလိုက်မလားအထူးကမ္မထာနိဗ္ဗာန်ဆရာတယောက်ကိုမနက်တိုင်းတရားဟောဖို့ဖိတ်ခေါ်ထားတယ်။ဟုတ်လဲမေးလိုက်သည်။သူဆန်နီကချက်ချင်းမပြေနိုင်ပေ။သူ့အနေဖြင့်ကမ္မထာတရားကိုမြည်တို့ထိုင်ရမည်မသိ၍ထိုင်နီးသင်လို့ကြောင့်မကြာခဏပြောခဲ့တော့လဲ။ယခုလိုပြုံးစားကြီးသူ့မောင်တော်ကမေးလိုက်တော့အခါသူ့ကဖို့အစင်သေးမရှိသေးပေ။သူ့အနေဖြင့်တရားထိုင်သည်ဆိုဒီမှာစိတ်ပိုင်းဆိုင်ရာလိုအပ်ချက်ကိုကျင့်တတ်အောင်ဖြည့်ဆည်းပေးခြင်းမရှိသေးဟုသဘောပေါက်ထားတော့လဲ။ထေရဝါဒဗုဒ္ဓဘာသာအယူအဆအတွေးခေါ်တို့ကိုကြိုတင်လေ့လာခြင်းသေးသည်။တီဘောကိုရောက်ကလေးကသူ့ဘက်ဝန်းကျင်တွင်တရားထိုင်သူများနှင့်ကြုံတွေ့နေရသည်။သူတို့၏ဘာသာရေးယုံကြည်မှုကိုမြင်နေရတော့လဲသူ့အတွက်ဆက်ကြဆိုင်ကတီဟိုမှမှယူထားသည့်ဗုဒ္ဓဘာသာကျမ်းစာများကိုလေ့လာရသည့်ထက်သူ့ဘက်ဝန်းကျင်ရှိဗုဒ္ဓဘာသာဝင်တို့ထံမှပို၍လေ့လာသင်ယူနိုင်သည်ဟုမြင်သည်။သူ၏ဟော်နန်းအမှုတမ်းများအနေဖြင့်ကကောင်းမှုတစ်ခုကိုနေ့စဉ်ပြုနေကြသည်ဟုထင်ရသည်။သူတို့ကစင်ရဲချိုးတဲ့သူများကိုအဝတ်အထည်အစားအစာနှင့်ငွေကြေးတို့ကိုပေးကမ်းစွန့်ကြဲခြင်းဖြင့်ကုသိုလ်ယူနေကြသည်။အကူအညီလိုသူများကိုလည်းအကူအညီပေးတတ်ကြသည်။တို့ဖြစ်၍တီဘောတွင်မိဘမဲ့ကလေးတငယ်များမရှိပေ။မဟာဒေဝီတစ်ပါးဤရှာဘုံတော်25လူအိုယုံလည်းမရှိစိတ်တဆဆေးယုံဟု၍လည်းမရှိပေ။တီဘောမျိုးတွင်ယဟန်တန်ကအပါ900နေ့စဉ်ဆွန့်လောင်းကြသည်။မြို့သူမြို့သားတို့ဤတရားတရားမှာအတိုင်းအဆမရှိသဖြင့်သူဆန်နီအနေဖြင့်သူတို့ကိုအံ့ဩလေးစားရသည်ဤတို့သာရသည်များကိုလူတန်းပြစ်နေလျင်သူတို့ဘဝကြီးပွားနိုင်အောင်မည်လားဟုပင်ပူပန်ရပြန်သည်ထေရဝါဒဗုဒ္ဓဘာသာမှသင်ကြားထားသောတစ္ဆာ၄ပါးဘက်ကင်၈ပါးဝိမု ക്തി တရားတို့ကိုသူဆန်နီလေ့လာကြည့်သောအခါဒုက္ခတစ္ဆာတစ်ခုထဲ၌ပင်သူမှကောင်းရှုံးရတော့သည်ဘဝတစ်ခုဖြစ်တည်လာခြင်းသည်ဒုက္ခဟုဆိုထားရာသူဆန်နီအဖို့ဘာကြောင့်ပါလဲဟုတွေးနေမိသည်တခါဒုက္ခအလုံးဤအကြောင်းအရာမှသမှုရိယာဖြစ်၍ဘဝဤအဆွဲအလံအနှောင်ဖွဲ့အလုံးကိုစွန့်ပစ်ရန်ပြထားရာဘဝကိုမကောင်းသည့်ဘက်မှမြင်လွန်းသည်ဟုသူဆန်နီအထင်ရောက်မိသည်။သို့ဖြစ်၍လူတိုင်းလူတိုင်းယဟန်ပါဝင်ကြမည်ဆိုလျှင်တပြည်လုံးမိတို့ဖြစ်ကုန်မည်နီ။ယဟန်တော်များအတွက်ပစ္စည်းလေးပါးလူတန်းမည်သူများလည်းရှိပါအောင်မည်လား။စသဖြင့်ခေါင်းရှုပ်လာသည်နှင့်သူဆန်နီကသူ့အတွေးတို့ကိုရက်ပစ်လိုက်သည်။လောလောဆယ်တော့တရားလိုက်ပြီးအားထုတ်ဖို့မဖြစ်နိုင်သေးပါဘူးမောင်တော်ရဲ့။နောက်နှစ်များမှပဲလိုက်ပါတော့မယ်။အခုတော့မောင်တော်ပဲကျမကိုတရားပြန်ပြောပြပေါ့ဟုသူဆန်နီကပြောလိုက်သဖြင့်စကြဆိုင်ဤမျက်နှာညှိုးသွားသည်ယခုကဲ့သို့သူဆန်နီဘက်မှအသိမဖြစ်သေးသည်ကိုသိရသောအခါစကြဆိုင်အနေဖြင့်စနောက်စနိုးဖြစ်ကောင်းဖြစ်နိုင်ပါသည်သို့သောသူဆန်နီအပေါ်ဘယ်ကိစ္စမျိုးတွင်မှစကြဆိုင်ကအတင်းအကျပ်ဖိအားပေးမည်မဟုတ်သည်ကိုသူဆန်နီကောင်းကောင်းသိသည်စကြဆိုင်ကဲ့သို့သဘောထားကြီးစွာနှင့်နားလည်မှုပေးနိုင်သောသည့်အတွက်သူဆန်နီအနေဖြင့်သူကိုယ်သူအပြစ်ရှိတဲ့ကဲ့သို့ခံစားမိသည်ဥပမာအဖြစ်တခါကသူ့ကိုတီဘောမဟာဒေဝီအဖြစ်တင်မြှောက်ရန်ကိစ္စအတွက်စကြဆိုင်ကညှင်းပယ်ခဲ့သည်ကိုသူ့အနေဖြင့်အကြီးအကျယ်စိတ်ပြက်ခဲ့ရတဲ့ကဲ့သို့ဖြစ်သည်။
ပိုကိုရွာမှလူကြီးများကသူတို့ဤနေရှင်ကိုဘုံကြီးပြန်ပွဲအတွက်လာရောက်ဖိတ်သည်။သူတို့ရဲ့ရွာဤရင်ကျိမှုအရာသူတို့ကိုးကွယ်သောဆရာတော်ဤသာဝနာဖြစ်သည်ဖြင့်ဤသို့လာရောက်ဖိတ်ခြင်းဖြစ်သည်။ပိုကိုဆရာတော်သည်လွန်ခဲ့သည့်6လကပြန်လည်တော်မူသွားခြင်းဖြစ်သည်။ဝါတော်60ရထေကြီးဝါကြီးတစ်ပါးဖြစ်သည်။ပြန်လည်တော်မူကလေးကအလောင်းတော်ကိုထုံးစံအတိုင်းစီရင်၍ကျောင်းတွင်အပူဇော်ခံထားခြင်းဖြစ်ပါသည်။စီမံထားသည့်အတိုင်းဘုံကြီးပြန်ပွဲ3ရက်ကျင်းပရန်အချိန်ရောက်လာသည်ဖြင့်နေရှင်စောပါကြီးကိုလာရောက်ဖိတ်ခြင်းဖြစ်ပါသည်စကြာဆိုင်ကသူဤမဟာဒေဝီနှင့်အတူဇာပနနောက်ဆုံးရက်တွင်လာရောက်မည်ဟုသဘောတူလိုက်သည်သူဆန်၏အနေဖြင့်ရှမ်းအတုပအခမ်းအနားများကိုတက်ရောက်ပူသည်သူတို့ဤအတုပအခမ်းအနားများသည်ဝန်းနေခြင်းကိုဖုံးကွယ်၍ပျော်ရွှင်ပွဲရာဆောင်၍စိတ်ကိုတက်တာစေသည်ဟုသူဆန်၏လေးလာမိသည်သူတို့ဤဇာတိတိုင်းပြည်မှဇာပနအခမ်းအနားများကဲ့သို့ဝန်းနေပွဲမဆောင်ခြင်းရှမ်းတို့ကပွဲလွန်သူသည်တဘဝအတွက်ချုပ်ငြိမ်ပြီးနောက်ဘဝအသေးတစ်ခုတွင်တဖန်ပြန်၍ရှင်သန်ခြင်းဖြင့်တန်တရာလေသည်ဟုသာယုံကြည်ကြသည်။ထို့ကြောင့်သူဆန်သည်ကယခုတက်ရောက်မည့်ဖုံးကြီးပြန်ပွဲတွင်ပို၍ပင်ထုံးစံအတိုင်းဆင်နွှဲကြမည်ဟုကြိုတင်ခန့်စားမိသည်။သူဆန်သည်မျှော်လင့်ထားသည့်အတိုင်းထောင်ပေါင်းများစွာသောရွာသူရွာသားများသည်ဆရာတော်၏အလောင်းတော်ပြန်ထားသောလောင်တိုက်ပြတ်တက်ပတ်လည်တွင်ရွှေရွှင်လန်းလန်းပင်ပူဇော်နေကြသည်။သူတို့တွင်ညှိုးငယ်စွာဖြင့်ဝမ်းနည်းနေသည့်ခန့်စားမှုမတွေ့ရပါ။ဆရာတော်ကိုကြည်ညိုသူတို့သည်ပြန်လွန်တော်မူသွားသည့်သူတို့ဤဆရာတော်တက်ရှိထင်ရှားရှိနေတကယ်သို့ပင်ယခုလည်းအလောင်းတော်ပတ်လည်၌ပူဇော်နေကြသည်သူတို့လက်ထဲမှပန်းများဖြင့်ဒူးထောက်၍ဆရာတော်ကိုကရော့ကြသည်စကြဆိုင်နှင့်သူဆန်ဤတို့လည်းထိုပရိသတ်များကဲ့သို့ပင်ဆရာတော်ဤအလောင်းကိုပူဇော်သည်ပိုကိုရွာမှတက်ကြီးရွယ်ဦးများကပါဠိဘာသာဖြင့်ရွတ်ဆိုချက်ကိုကြသည်ထိုရွတ်ဆိုသံများသည်နနက်ခင်းလေပြင်းနှင့်အတူပဝန်းကျင်တော်ထဲမှတစ်ပင်ထိတ်များပေါ်သို့ပြန်လွင်သွားကြသည်သူတို့ဆရာတော်ဤအလောင်းတော်ကိုစကြဆိုင်နှင့်သူဆန်ဤတို့ပူဇော်ကြတော်ပြီးနောက်သူတို့အားရွာသားများအပတ်ပေါင်းများစွာဝါဖြင့်ကြိုးကျင့်နေသည့်နေရာကိုခေါ်ဆောင်သွားသည်ထိုဝါကြိုးများသည်ဖုံးကြီးပြန်အလောင်းတော်တင်ဆောင်မှုလဲကိုဆွဲရန်ဖြစ်သည်စော်ဝါကြီးစကြဆိုင်အားပေ600ရှိသည့်ဝါကြိုး၄ပင်ဤအစုံကိုကန်ခိုင်းသည်အနီးပတ်ဝန်းကျင်ရွာများကထိုဝါကြိုးများကိုကြည့်ရန်တာဝန်ယူရသည်ရွာသားများကဖုံးကြီးပြန်တွင်ဖျော်ဖြေမှုအတွက်နောက်ခံဆိုင်တီးပေးနေကြစဉ်မျိုးသမီးများကချက်ပြုတ်ရသည်အလောင်းတော်တင်ပြတ်တက်လဲ၏အရှိနှင့်အနောက်ကိုကျိုးနှစ်ပင်စီချီထားသည်ပြန်တော်မူသွားသည့်ဆရာတော်ကြီး၏အခေါင်းတော်ကိုအပူဇော်ခံထားရာမန္တမပင့်ဆောင်၍မီးလောင်တိုက်သို့တည်ဆောင်ရန်အလောင်းတင်ပြတ်တက်လဲဖို့သို့တင်ကြသည်မီးလောင်တိုက်မှာအနှဲငယ်မြင့်သောတောင်ကုန်းပေါ်တွင်ရှိသည်လောင်တိုက်ပေါ်၌ပိတ်ဖြူစားဖြင့်ငှက်ချီးခံပြုလုပ်ထားသည်ကြည်နေသည့်စော်ဝါကြီးစကြဆိုင်နှင့်သူဆန်ဤတို့သည်မမျော်လင့်သည့်မြင်ကွင်းကိုမြင်လာရသည်ခေါနဲ့အားနဲ့ယောက်ျားများကအလောင်းပြတ်တက်တော်တင်လဲတစ်ဖက်တစ်ချက်မှကျိုးစားကိုဆွဲလိုက်သည်နှင့်လက်ဖြင့်အမြောက်တန်ကြားရသောအခါတစ်ဖက်တစ်ချက်လွန်ဆွဲတကယ်သို့ဆွဲကြတော်သည်ဟိုဘက်ဒီဘက်အာတန်သည်ဆွဲရဘက်သို့အလောင်းတင်ပြတ်တက်လဲသည်လိုက်ပါနေသည်ဤသို့အလောင်းတော်လူပွဲကိုပရိသတ်ကစိတ်ဝင်တစားအပီးနေသည်ဝင်ဆွဲရန်နေရာမရလိုက်သည့်ယောက်ျားများနှင့်မိန်းမများအပါအဝင်ကလေးငယ်များသည်အော်ဟစ်၍တပြော်တပါအပီးကြသည်ထိုကဲ့သို့ပြုလုပ်နေကြသည်မှာအနာကြီးခန့်ကြသွားသည်နောက်ဆုံးတွင်အလောင်းတင်ပြတ်တက်လဲသည်လောင်းတိုက်အနီးသို့ရောက်သွားတော်၏စကြဆိုင်ကဤကဲ့သို့ကျိုးဖြင့်ဆွဲ၍အပြိုင်ခြင်းသည်ပြန်လွန်တော်မူသည့်ဆရာတော်၏ရုံနံနှစ်ပါးအပြိုင်မှုကာမတရားကိုကုစားပြုခြင်းဖြစ်သည်ဟုသူဆန်ဤအားရှင်းပြသည်သူဆန်ဤကတစ်ဖက်ဖက်မှနိုင်သွားလျင်မိတို့ဖြစ်မည်နည်းဟုတွေးလိုက်မိသည်သို့သောဗာမီးကုန်းမျှမမေးရန်ဆုံးဖြတ်လိုက်၏တနေ့တွင်သူဆန်ဤသည်ပန်းချံအတွင်းမှပြန်လာစဉ်ချမ်းလူကြီးလူကောင်းတရာစင်လောက်သူ့မောင်တော်ဤရုံကမ်းမှထွက်လာသည်ကိုမြင်လိုက်သည်သူတို့ကြည့်ရသည်မှာမကြည်မနှက်ဖြစ်နေပုံရ၏ယခင်ကသူ့မောင်တော်ရုံကမ်းမှထွက်လာသည့်ဧည့်သည်တော်များသည်ပျော်ရွှင်ကြည်နူးစွာထွက်လာကြသည်ကိုမြင်ခဲ့ရပေါင်းများနေသည်ဖြင့်ယခုချိန်ပင်ဤကဲ့သို့အကြောင်းများကြောင့်ဤဟုတွေးလိုက်မိသည်ထို့ကြောင့်သူသည်ဟော်ရှိပြင်သစ်ဟန်တကားကြီးကိုဖွင့်လိုက်ပြီးမောင်တော်ဤစာကြည့်ခန်းထဲသို့ဝင်သွားလိုက်သည်သူဆန်ဤကဘာမှမမေးလိုက်သေးမီပင်စော်ပါကြီးကကိုဘက်ကညင်းလိုက်တဲ့ကိစ္စကိုပဲသူတို့လာပြောနေကြပြန်ပြီ။ကိုပြောလိုက်၍ကလထိုင်တလုံးတွင်ဝင်ထိုင်လိုက်ပြီးလက်ပိုက်လျက်တံတောင်နှစ်ဖက်လုံးကိုစပွဲစုံးတွင်မေးတင်ထားသောသူဆန်ဤသည်သူ့မောင်တော်ကိုစိတ်စိတ်ကြည့်ပြီးဒီတော့မောင်တော်ရဲ့အဖေကလည်းအရင်တိုင်းပဲမဟုတ်လား။ကိုမေးလိုက်သည်။စောဝါကြီးကသူ့ကိုယ်ကိုကိုင်းပြီးသူဆန်ဤဤလက်ပွားကလေးကိုဆုပ်ကိုင်းရင်းသူ့မျက်နှာကိုစိတ်စိတ်ကြည့်၍မင်းကလည်းဘိသိက်မင်္ဂလာကိုတကယ်ဖြစ်စေခြင်းလို့လားဖြစ်စီကျင်တာပေါ့မောင်တော်ရဲ့တာမန်မင်္ဂလာအခမ်းအနားမျိုးဆိုရင်ဘလောက်ပဲကြီးကျယ်ပါစေကျမတို့မလိုအပ်ဘူးဆိုတာမောင်တော်သိပါတယ်ဒါပေမဲ့အခုကိစ္စကအထိပယ်တစ်မျိုးလေ
ဒါပေမဲ့သူ့ဆန်နီဟာမောင်တော်မဟာဒီဝီဆိုတာလူတိုင်းသိပြီးသားပဲအထူးပြောစရာမလိုပါဘူးဒီတော့မလိုအပ်ဘဲနဲ့ဒီခန္ဓာတွေကိုဘာကြောင့်လုပ်တော့မှာလဲလိုအပ်တယ်မောင်တော်ဘာကြောင့်လဲဆိုတော့တီဘောနယ်သူနယ်သားတွေအတွက်ဒီအခမ်းအနားဟာမဟာဒီဝီကိုတရားဝင်ပေးတာဖြစ်လို့သူတို့အတွက်အရေးပါတယ်လို့ကျမအတွက်လည်းအရေးကြီးတယ်ဟုတ်တယ်မောင်တော်တီဘောနယ်သူနယ်သားတွေဟာသူတို့အရှင်ရဲ့ကြီးကျယ်တဲ့အခမ်းအနားတွေမှာသူတို့ကိုယ်တိုင်ပါဝင်ခြင်းတယ်လို့ပါဝင်ဖို့လည်းသူတို့မှာအခွင့်အရေးရှိတယ်လေကျမဟာမောင်တော်ဘေးမှာထာဝရရှိနေပါမယ်ဆိုတာကိုအဲ့ဒီအခမ်းအနားနဲ့သူတို့တွေရှိမှကျမကပြခြင်းနဲ့မဟာဒီဝီတပည့်ဤရှာဖုံတော်26စကြာဆိုင်သည်သူဆန်နီထံမှမမျှော်လင့်သောစကားကိုကြားလိုက်ရသဖြင့်သူထိုင်နေသည့်ကလထိုင်နောက်ကျောသို့ပြေး၍မှီလိုက်သည်အလွန်အကျူးခန်းခန်းနာနာကျင်းပါတတ်သောအတိတ်မှမင်းခမ်းမင်းနာတို့ကိုစကြာဆိုင်ကအထိပယ်မဲ့သည်ဟုယူဆထားသည်ထို့ကြောင့်ပြန်လဲအသက်မသွင်းလိုတော့ပါသူမဟာဒီဝီသူဆန်နီသည်လည်းသူနှင့်စိတ်တူကိုယ်တူပင်ရှိလိမ့်မည်ဟုစကြာဆိုင်ကထင်မှတ်ခဲ့၏ယခုမှသူနှင့်ဆက်ကျင်ပတ်ဖြစ်နေပါကလားထိုင်နေရမှပင်စကြာဆိုင်ကပြတင်းအပြင်ဘက်သို့ကြီးလိုက်သည်မြောက်ပြန်လီကြောင့်ရိမ့်ထိုးနေသောအီယာမညောင်ပင်ဦးကြီးကိုမှန်ပြတင်းမှမြင်လိုက်ရသည်ညောင်ပင်ဦးကြီးသည်ရွက်နူတို့ဖြင့်ဝေးနေသည်ပြတင်းမှဝင်လာသည့်လေပြေလေးညင်းများကြောင့်သူ့အနေဖြင့်ပြန်၍လန်းဆန်းလာသလိုခံစားရသည်ညောင်ပင်ကြီးသည်လည်းအစဉ်တစိုက်မပြောင်းမလဲမနေဘဲရွက်ဦးတို့ကြွေရွက်နူဝေးသည့်ပြောင်းလဲခြင်းမျိုးဖြစ်သေးလျင်ဟူသောတဒနာကိုတွေးမိသည်ထို့ကြောင့်သူသည်ပရိသရစ်အတိတ်ကိုမေ့ထားပြီးတာမန်လူတို့ကဲ့သို့ချင့်ချန်ခြင်းမှာအစဉ်အလာကိုမလေးမစားမလိုက်နာဖြစ်နေသည်ဟုလည်းတွေးမိပြန်သည်သူ့နယ်သူနယ်သားတို့သည်အတိတ်မှမယုံမထွက်နိုင်ကြဗရီတရစ်အစဉ်အလာဟောင်းတို့ကိုညှိတွင်နေစေတန်းတနေစေပါလားဟုအသည့်ဝင်လာသည်သို့ဆိုလျင်သူတို့တွင်အစဉ်အလာထင်းရန်တောင်းဆိုပိုင်ခွင့်ရှိလိမ့်မည်ဟုလည်းတွေးမိပြန်သည်ရုံကန်အပြင်တွင်အဆောင်တာဝန်ကျနေသောဇင်းနာကိုခေါ်လိုက်ပြီးခုနကထွက်သွားတဲ့လူကြီးများကိုချက်ချင်းလိုက်သွားပြီးပြန်လာခဲ့လို့ပြောလိုက်ဟုပြောလိုက်သည်သူဆန်နီသည်နားမလည်သောမျက်လုံးဝိုင်းကြီးများဖြင့်သူ့အားကြည့်နေသည်ကိုလည်းသိလိုက်၏သူဆန်နီ၏မျက်လုံးထဲတွင်မေကွန်ပေါင်းများစွာရှိနေသည်ကိုမြင်လိုက်သည်မောင်တော်စိတ်ပြောင်းသွားပြီသူဆန်နီမောင်တော်ကိုမင်းကစိတ်ပြောင်းပေးလိုက်တာဟုပြောလိုက်သည်ရုတ်တရက်ပြောင်းလဲသွားသောစကြာဆိုင်၏ဆုံးဖြတ်ချက်ကြောင့်သူဆန်နီရင်ထဲတွင်စိုနှင်း၍ဝမ်းနည်းဝမ်းသာဖြစ်သွားပြီးစကားပင်မပြောနိုင်တော့ချေသို့ဆိုလျင်ပြည်တော်စုမြန်မာနိုင်ငံတော်အတွဲမှအစဉ်စဉ်သောအစိုးရအဖွဲ့အစည်းများသာမကတီဘောနယ်သူနေသားများကသူ့ကိုတီဘောနယ်ဤမဟာဒီဝီအဖြစ်အတိအမှတ်ပြုကြရတော့မည်ပါတကားဟုသူဆန်နီစိတ်ထဲတွင်ဖြစ်ပေါ်လာသည်။သူဤမောင်တော်နေဖြင့်သူမအပေါ်ယုံကြည်အားကိုးစိတ်ရှိစေကမူဤဒေသတွင်သူမသည်နိုင်ငံခြားသူမျက်နှာစိမ်းတစ်ယောက်သာဖြစ်သည်ဟုသောအတွေ့ဖြင့်သူမကိုသူမမဝုံမရဲမလုံမချုံသလိုအမြဲခံစားနေရသည်ဖြစ်ရာမောင်တော်တာဝန်ဖြင့်ဟော်ရင်မရှိသည့်ညများ၌သူမအဖို့အိတ်မပြောသောညများဖြစ်ခဲ့ရပေါင်းများလာပြီ။နောက်တနေ့မှစ၍အရှိဟော်တွင်စွစွယုံယုံလှုပ်ရှားနေကြသည်အလုံးကဝမ်းမြောက်ဝမ်းသာစိတ်ပါလက်ပါဖြစ်နေကြ၏ဝိရပညာရှင်ဆရာဥပဟံရောက်လာပြီးမဟာဒီဝီတင်းမြောက်ခံရတော့မည်သူဆန်နီဤဇာတာနှင့်ဂျိုစီဂျိုနင်းတို့ကိုတေးတေးချာချာစစ်ဆေးခဲ့သည်မဟာဒီဝီတင်းမြောက်ရန်ဤအဖြစ်ဒဇောင်မုံလာဇန်၁၇ရက်နေ့ကိုနေကောင်းနေမြတ်အဖြစ်အခါတော်ပေးခဲ့သည်ဗိသိက်သောမင်္ဂလာအခမ်းအနားအတွက်ပြင်ဆင်ကြရတော့သည်သို့သောယခုကျင်းပမည့်ဗိသိက်မင်္ဂလာမှာတီဘောနယ်သူနယ်သားတို့အတွက်သာအဓိကရည်ရွယ်သဖြင့်အခြားစော်ဘာများကီနယ်အစိုးရနှင့်ဗဟုအစိုးရအဖွဲ့ဝင်အရာရှိကြီးတို့ကိုမဖိတ်ကြားတော့ဘဲအတိပေးယုံမျှသာပေးရန်စကြာဆိုင်ကဆုံးဖြတ်ခဲ့သည်ဗိသိက်အခမ်းအနားနှင့်ပတ်သက်သောစီရင်ဆောင်ရွက်ဖွဲ့ရာကိစ္စများကိုအကြီးအကဲအရာရှိတယောက်နှင့်သာမျက်နှာလွှဲထားလိုက်သည်နောက်တနေ့တွင်အရှိဟော်နန်းကြီးအကန်းဆောင်၌မန္တလေးနှင့်အခြားမြို့များမှရောက်လာကြသောရတနာကုံတဲတို့၏ကျွေငွေစိန်ကြောက်နီလာပဒက်များလက်ဝတ်လက်စားများနှင့်အထည်ကုံတဲတို့၏ပိုးဖဲကတိပါအဝတ်ထည်များလှိုင်းထနေတော်သည်ပဒိန်စရာများဒီဇိုင်နာများမင်းခမ်းမင်းနာကျင်းပပုံတည်သောရှေ့မီနောက်မီပုဂ္ဂိုလ်တို့ဖြင့်စီကားနေလေသည်မဟာဒီဝီအဖြစ်တင်းမြောက်ခံရသည့်သူဆန်သည့်အတွက်လိုအပ်ချက်အလုံးစုံကိုဖြည့်ဆည်းပေးနေကြရသည်ဤကိစ္စမျိုးတွင်အမတော်နန္ဒာသည်သူဆန်သည့်အတွက်အားအကိုရဆုံးဖြစ်သည်အမတော်ဖျား၏အကူအညီဖြင့်အခမ်းအနားတွင်ဝတ်ဆင်ရမည့်လက်ဝတ်ရတနာများပိုးဖဲကတိပါဝလဲတော်များကိုအမျိုးမျိုးရွေးချယ်ခဲ့ရသည်ဖြီးရန်နန်းရန်တို့၏အစဉ်အရင်အထုံးဖွဲ့လည်းမပြတ်ပြားစေရခင်မျက်စိနှင့်လည်းစီလျော်သည့်အဝတ်စားဒီဇိုင်းနှင့်အယောင်အသွေးတို့ကိုအမတော်ဖျားကရွေးချယ်စင်ရင်ပေးသည်သူဆန်၏အနေဖြင့်အဖြူခံပေါ်တွင်ငုဝါနှင့်ပန်းရောင်ရင်းရင်းဒီဇိုင်းကိုအတည်ပြုပေးလိုက်သဖြင့်မန္တလေးတွင်ဆင်း၍ချုပ်လုပ်ကြရသည်မန္တလေးပိုးရယ်များကရှမ်းပြည်မှပိုးရယ်တို့ထက်အကွက်အစဉ်ဆန်းသလိုအသားလည်းကောင်းသည်အထည်ရက်လုပ်သူသည်
ဤသို့သောအယောင်သွေးနှင့်အဆင်အမျိုးမျိုးတို့ကိုနောင်တွင်တူအောင်ပင်ပြန်ရက်လုံနိုင်ကြမည်မဟုတ်ပေ။မကြမီပင်မန္တလေးမှယူလာသောအဝတ်အထည်များရောက်လာသည်နှင့်သူဆန်သည့်အဖို့အစံဝေးကြည့်ရသည်။နန်းဝတ်နန်းစားနှင့်အဝင်ခွင့်ကျမရှိသေးသောသူဆန်သည့်အဖို့နေရထိုင်ရခက်လာသည်။မိုးအေးရေငါဘလို့လောက်ရမလဲ။လမ်းလျှောက်လို့တောင်မရတော့ဘူး။ဟုပြောလိုက်ရာမမိုးအေးကခဏလေးကျင့်လိုက်ရင်အဆင်ပြေသွားမှာပါဖေ။ဟုပြန်လျှောက်ထားလိုက်သည်။မမိုးအေးသည်သူဆန်ဒီဝစ်စင်ရမိပြန်ထမိန်အနာခတ်လျှောက်ပုံကိုစိတ်ရှည်လက်ရှည်တင်ပေးသည်သခင်မသာမဟုတ်ပါဘူးဖေဟာအရင်အရင်ကမဟာဒီဝီများလဲနန်းတွင်းသူအဝယ်စားနဲ့စိတ်နီလို့လေ့ကျင့်ရတာပါပဲဖေဟာကိုမမိုးအေးကအပေးလျှောက်ထားလိုက်သည်အခမ်းအနားအတွက်တောင်ဝန်ကန်အကြီးတန်းအရာရှိဥခုံထုံးကလည်းနေတိုင်းပင်အရှိဟော်နန်းတို့လာ၍ကိစ္စကြီးငယ်တို့ကိုသူဆန်ဒီနဲ့တိုင်ပင်နေရသူဖြစ်ရာတနေ့တွင်သူဆန်ဒီကဧည့်သည်တော်ဥယျာဉ်မိမြဖိတ်ထားကြောင်းသိလို့၍မေးကြည့်ရာ900သာဖိတ်ထားကြောင်းသိလိုက်ရသည်ဤသို့ပြန်လျှောက်ထားရသည့်ဥခုံထုံးဤမျက်နှာမှာမအီမသာရှိနေသည်သူဆန်ဒီကကျမကြားသိရသလောက်အရေးကြီးတဲ့ပုဂ္ဂိုလ်တော်တော်များများစီဖိတ်စာမရောက်သေးဘူးတဲ့ဥခုံထုံးရဲ့မှန်ပါဖေဟာဤကိစ္စစီစဉ်ဖို့ကျွန်တော်ကိုခွင့်ပေးသနာစီခြင်းပါတယ်ဖေဟာဘာဖြစ်လို့လဲဆိုရင်ဘိသိက်မင်္ဂလာအခမ်းအနားအတွက်အရှိဟော်နန်းမှာအထူးဧည့်သည်တော်900လောက်အတွက်ပင်နေရာရှိပါတယ်ဖေဟာနောက်ထပ်ဖိတ်ကြားရမယ့်လူပေါင်း1000ရှိနေသေးတဲ့အတွက်အလုံးကိုဖိတ်ဖို့ရန်မဖြစ်နိုင်ပါဖေဟာ။နောက်ပြီးဗိသိက်မင်္ဂလာအခမ်းအနားပြီးဆုံးသွားရင်ခုနှစ်ရက်ခုနှစ်လီပျော်ပွဲရှင်ပွဲတွေဧကံပွဲတွေကျင်းပရအောင်ပါပါဖေဟာ။ဒီတော့အဲ့ဒီပွဲတွေကြမှကျန်တဲ့ပုံကိုယ်တွေကိုကျွန်တော်မျိုးဖိတ်ကြပါရစေဖေဟာ။ဟုလျှောက်ထားလိုက်သည်။ကောင်းပါပြီ။ဒီလိုဆိုလဲဥက္ကုံတော်မယ်စီစဉ်လိုက်ပါတော့။ဟုသူဆန်ဒီကပြန်ပြောလိုက်သည်။ထိုနေ့ထိုရက်မှစ၍တီဘောနယ်တနေ့လုံးရွာစိအိမ်စိတာမကဖုန်ကြီးကျောင်းများတွင်မှအခါအားလျော်စွာလူစုမိတိုင်းမကြမီကျင်းပတော်မူတီဘောမဟေသည်မဟာဒီဝီတင်းမြောက်၏အကြောင်းကိုသာပြောနေကြတော့သည်ဤသို့သောသူများကိုဖိတ်ထားကြောင်းလူများသာမကနတ်များကပါဝမ်းမြောက်ဝမ်းသာနေ၍အတိတ်နှမိတ်များပြခဲ့ကြောင်းမဟာဒီဝီသူဆန်သည်မိခဲ့သူဝစ်စားစင်ရင်မီနန်းစဉ်ယတနာများကိုလည်းမိခဲ့သူစင်သားမီအကြောင်းသာပြောဆိုနေကြတော့သည်နိုဝင်ဘာလ၏မိုးတိမ်တို့မှကြီးစင်သောနနက်ကာလချမ်းမြများတွင်တီဘောမဟာဒီဝီတင်သည့်ဗိသိက်မင်္ဂလာသဘင်ကြီးဝဲချီကျင်းပရန်အတွက်အရှိဟော်နန်တနန်လုံးအစဉ်သင့်အရန်သင့်ဖြစ်နေလေပြီ။မဟာဒီဝီတပားဤရှာပုံတော်29အရှိဟော်အောက်ထက်တစ်ထက်လုံးကိုရှင်းလင်းလိုက်ပြီးပါကေးကျမ်းပြပေါ်၌ကော်စောကြီးများအပြည့်ခင်းထားသည်။စော်ဘွားကြီးတို့ဆံမြန်းရာရှေးကအသုံးဆောင်တစ်ခုဖြစ်သောရွှေဘိန်းချသလုံးပေါ်တွင်ဂရီပါနီရဲရဲမိအုံးကိုတင်ထားသည်။သလုံးဤတစ်ဖက်တစ်ချက်တွင်ဖြီးဖြူသောနှစ်လက်စီဖွင့်ထား၏။ဤကဲ့သို့မင်းခိုင်မင်းသားများသည်ယခင်စောဘွားကြီးဆက်ခွန်ဆိုင်ဆံမြန်းတော်မူခဲ့သောတီဘောဟော်နန်းကြီးနှင့်သာလိုက်ဖက်ပြီးမည်။သို့သောထိုဟော်နန်းကြီးမှာဒုတိယကဘာဆက်အတွင်းကပျက်စီးခဲ့ရသည်။ယခုအခါအရှိဟော်နန်းဖြစ်သောခေတ်သစ်အစအဦးနှင့်အထက်ပါအခင်းချင်းများမှမလိုက်ဖက်တော့သဖြင့်စောဘွားကြီးဆက်ကြဆိုင်ကဖြီးဖြူများကိုဖယ်ရှားပစ်လိုက်သည်။မဟေတီဘိသိက်အခမ်းအနားသည်နေ့လယ်တနာရီတွင်ကျင်းပမည်ဖြစ်တော်လဲဖိတ်ကြားထားသောဧည့်သည်တော်များကနနက်ခင်းကပင်တပွဲပွဲလာရောက်နေကြသဖြင့်ကျိုးစိုးအက်ခံမှုကိုစောစောကတည်းကပင်စတင်ခဲ့ကြရသည်နနက်စင်နိုင်မှစ၍မဟာဒေဝီလောင်းလျာသူဆန်ဒီကိုပြီးလိန်ပြင်ဆင်ပေးနေကြသည်မမိုးအေးအပါအဝင်ဖေတော်မျိုးတော်များတီဘောဟော်နန်းမှအစိုးရအဖွဲ့ဝင်တို့ဤဇနီးမယားများတို့ကသူဆန်ဒီကိုဝိုင်းအောင်၍ပြင်ဆင်ပေးနေကြသည်သူဆန်ဒီဤသဘင်ကိုအချို့ကမဟာဆန်ဆန်စရုံးထုံးသူကထုံးအချို့ကလက်ဝတ်လက်စားဆက်တာဆင်ရင်သူကဆင်ရင်ပြီးအင်ကြီးထမိန်ဆင်သူကဆင်ငကိုလှပိသားမျက်နှာကိုအလှချေသူကချေနှင့်မဟာဒေဝီ၏အိတ်ခမ်းဆောင်ကြီးထဲတွင်အမျိုးသမီးများတယုံယုံရှိနေကြသည်မဟာဒေဝီသူဆန်ဒီကိုဖီးလိန်ပြင်ဆင်ဝတ်စားစင်ရင်ပေးပြီးသောအခါသုံးပတ်မြင်မှန်ကြီးရှိ၌သူကိုယ်သူပြန်၍ရှူစားစေသည်ပန်းရင်ရောင်ရင်စိတ်အင်ကြီးအဖြူကံပေါ်တွင်ရွှေဖလားရောင်နှင့်ဒေါင်းမီကွက်ဖောက်ထားသောဗျံထမိန်တို့ကိုစင်ရင်ပေးသည်ဗျံထမိန်နှင့်ငဒေါင်းတစိ့ပန်းနုရောင်ခါးစည်းကျိုးကိုဝတ်ဆင်ထားပြီးစိန်ပရက်စိန်လက်ကောက်နှင့်အခြားလက်ဝတ်ရတနာတို့မှာဖြိုးဖြိုးလက်လက်တောက်ပနေ၍သူဆန်ဒီမှာတဏှာကြီးပုံမြင်တဲ့ကမင်းသမီးလေးတစ်ပါးနဲ့ဖြစ်သွားရလေသည်။နန်းမူနန်းရအပြည့်ဖြင့်မဟာဆန်ဆန်လှပနေသောသူဆန်ဒီကိုတခါကစပိန်နှင့်ကြောင်းသွားခဲ့သူဖခင်နှင့်အတူတောင်စွေတောင်တန်းကြီးများအပေါ်စုံစားသွားလာခဲ့သူဩစတြေးလျနိုင်ငံသူလေးတစ်ယောက်မှဟုတ်ပါလေစားဟုအံ့ဩကြရပြန်သည်။သူဆန်ဒီသည်ပရိသတ်ရှိသူချက်ချင်းမထွက်ရဲသေးပြီးဆိုးရွံ့စိတ်ကသူ့ခြေလမ်းတို့ကိုတွန်းဆုပ်စေသည်။မောင်တော်ဆက်ကြဆိုင်နှင့်အတူဘဝကိုဖြတ်တန်းရင်းပျော်ရွှင်ခဲ့ရသည်များရှိတဲ့ကဲ့သို့ဝမ်းနည်းပူဆွေးခဲ့ရသည်များလည်းရှိခဲ့သည်အခက်အခဲများနှင့်လည်းရင်ဆိုင်ခဲ့ရသည်
ီတို့သောအခြေအနေနှင့်ရင်ဆိုင်ရစေကမူမောင်တော်နှင့်အတူထာဝရနေရန်သူ့အနေဖြင့်ဆုံးဖြတ်ခဲ့ပြီးဖြစ်ရာယခုကိစ္စတွင်လည်းနောက်တွန့်စရာအကြောင်းမရှိဟု၍တွေးရင်းကိုကိုကိုအားပေးရပြန်သည်ထိုအချိန်မှပင်စောစောကအပြင်ထွက်ပြီးစုံစမ်းလိုက်အောင်မည်ဆိုသောမမိုးအေးတယောက်အခန်းထဲသို့ပြန်ဝင်လာသည်မဟာဒေဝီဖုရားတော်ဖုရားကဗိသိက်မင်္ဂလာပွဲကိုထွက်ဖို့အသင်းဆောင်နေပါပြီဖုရားဟုရှောက်ထားလိုက်သည်သူဆန်နီသည်ရုတ်တရက်ခြေပြားလက်ပြားများဖြင့်အိဆက်သွားသည်မင်းပရိသတ်ရှေးမောက်တို့ယခုလိုနန်းဝန်နန်းစားနှင့်ထွက်ရမည်ဆိုသောအခါကြောက်စိတ်ယွန်းစိတ်ရှက်စိတ်များကပြန်ပေါ်လာပြန်သည်မမိုးအေးငါ့ကိုကြည်စမ်းပါအောင်ဟဲ့အစင်မပြေးရဲ့လားကြည်လို့ကောင်းပါတယ်ဖုရားမဟာဒေဝီမဖုရားဟာလာမင်းကြီးလိုလဲလှပါပေးတယ်ကျေတာယာတွေလိုလဲလှပါပေးတယ်ဖုရားမမိုးအေးဤအပိလျှောက်ထားချက်ကြောင့်သူဆန်ဒီအဖို့အနှဲငယ်စိတ်သက်သာရာရလိုက်သည်အချိန်ဤအရရက်ကိုတည်သောသူနန္ဒာကသူဆန်ဒီကိုဆွဲ၍စัจကြဆိုင်ထံခေါ်သွားသည်သူဆန်ဒီကိုစัจကြဆိုင်ကမြင်သည့်တခဏအံ့ဩမြင့်တက်စွာနှင့်သူချစ်သူကိုသူတကားမှမမြင်ဘူးတကယ်သို့ငြိမ်ကြီးနေမိသည်သူဆန်ဒီအချိန်ကလေးရဲ့မင်းဟာတကယ်ကိုနတ်သမီးလေးတစ်ပါးပါပဲဟုဆိုလိုက်မိသည်ပြီးနောက်သူဆန်ဒီလက်ကိုချိတ်လျက်လေကားတင်များမှတထေချင်းဆင်း၍မင်းပရိသတ်ကြီးစီတို့နှစ်ပါးတူရှင်တွဲပြီးရှောက်လန်းသွားလေသည်စော်ပါစัจကြဆိုင်သည်အဖြူရောင်ပိုးတဲ့ရှမ်းရိုးရာဝတ်စုံကိုဝတ်ဆင်ထားသည်ပန်းနုရောင်ပိုးပဝါကိုကောင်းနိုင်ပေါင်းထားသည်အပြင်အင်ကြီးအတွဲမှလေကရုံအင်ကြီးအပေါ်ဆုံးကျယ်သီးပေါက်တွင်ရဲရဲနီနီသောပရက်များကျယ်သီးတစ်လုံးကိုတက်ဆင်ထားသည်အပရိသတ်အပေါင်းတို့၏အကြီးများမှသူဆန်သည့်အပေါ်တွင်သာဖြစ်သည်နန်းဝတ်နန်းစားနှင့်လိုက်ဖက်လှပလာသောဥယောပသူမဟာဒေဝီကိုတန်တော်နှင့်ချောမောလာပါ၍နန်းဆန်လာကြောင်းကြည်ကျူးပြောဆိုနေကြပြန်သည်။တလွန်ပေါ်တွင်တီဘောဟော်နန်း၏အရှင်တပါကြွားလှမ်း၍နေရာယူပြီးသည့်နှင့်တပြိုင်နက်ထုံနန်းဆင်လာအတိုင်းနန်းသုံးဂီတတန်ဖြင့်အခမ်းအနားကိုဖွင့်လှစ်လိုက်သည်။အခမ်းအနားမူကလက်မြောက်၍အချက်ပြလိုက်သောအခါတူရိယာတန်များရုတ်တရက်တိတ်ဆိတ်သွားလေသည်။ဗိသိက်တော်ဆက်ကမတ်တရက်ခါပေပရပိုက်ကိုဖွင့်၍အောင်မြင်ခံကြသောအတန်ဖြင့်တီဘောနှင့်ရေမြေတို့ကိုအစိုးရတော်မူသောစော့ဝါကြီးစက်ကြဆိုင်သည်ဖြီးဖြူရိတ်ဖွားရွှေလင်ပန်းနှင့်အချင်းစေး၍တော်ဝင်နန်းမျိုးတတို့နယ်မှပေါက်ဖွားကြီးပြင်းလာသူဖြစ်သည်နှင့်အညီတီဘောဟော်နန်းကိုထိုက်တန်စွာဆက်ခံခဲ့ကြောင်းထိုမှရှေးရှေးဘဝကကြုံဘူးသောရေဆက်ပနတ်ဘူးသောတစ္ဆာတို့ကြောင့်နှစ်ပါးဆုံတွေ့ရပြီးဗုဒ္ဓဘာသာထုံးစံနှင့်အညီလက်ထက်မင်္ဂလာပွဲဆင်နွှဲခဲ့ပါကြောင်းတို့ဖြစ်ပါ၍တီဘောမဟာဒေဝီ၏ဘွဲအမိကိုလည်းဆက်သူဆန်သည်ဟု၍အနှင်ကြောင်းမဟာဒေဝီသည်ယနေ့မှစ၍ကြာရောက်မည်ဘေးဆိုးရံဆွဲအန်ရဲအပေါင်းတို့မှကင်းဝေး၍ကောင်းချီးမင်္ဂလာငါးပါးနှင့်ထာဝရပြည့်စုံပါစေကြောင်းဆုတောင်းပတ္ထနာပြုလိုက်ရပါသည်ဖုရားဟုလျှောက်ထားလိုက်လေသည်ထို့နောက်ရှမ်းအမျိုးသားကြီးသုံးယောက်ကခယူသင်းတို့ကိုကိုစီမှုတ်လိုက်လေသည်ဖိတ်သိက်ခံနေစဉ်စัจကြဆိုင်၏လက်ဝဲဘက်တွင်ကျုံကျုံကလေးထိုင်နေသောမဟာဒေဝီသည်အောက်မှပရိသတ်များစီတို့တစ်ချက်တစ်ချက်ခိုးကြည့်နေလေသည်ပရိသတ်၏မျက်နှာကိုအကဲခတ်ရာတွင်သူတို့မောင်နှံအပေါ်ယိုသေးလေးစားကတံမိုးထားသောအကြီးကိုတွေ့ရသောကြောင့်ជីနူးဝမ်းမြောက်ရသကဲ့သို့မိမိ၏မောင်တော်ကိုလည်းကျေးဇူးတင်မိပေသည်ဝမ်းနည်းစရာတစ်ခုသာရှိသည်ထို့ဒီမှာယခုကဲ့သို့သောအချိန်မျိုးတွင်သူ၏မိဘနှစ်ပါးနှင့်ငယ်ပေါင်းကြီးပေါ်များသူမအနာတွင်မရှိခြင်းပင်ဖြစ်သည်ခယူသိန်းအတန်များရက်တန်သွားပြီးနောက်အမတ်ချုပ်ဦးထံကဒူးထောက်လျက်တလွန်အရှိသို့ချင့်ကပ်လာပြီးရွှေပရပိုက်တစ်ချက်ကိုယွန်းလင်ပန်းပေါ်တွင်တင်၍စောပွားကြီးထံတယူတသိဆက်သသည်တွင်စောဘွားကြီးကလက်ခံလိုက်လေသည်စောဘွားကြီးသည်အိန္ဒြေဖြင့်ပြုံးလျက်မဟာဒေဝီသူဆန်နီကိုလွှဲပြောင်းပေးလိုက်သည်ဖေဗရပိုက်ကစောစောကဗိသိက်သုံးလောင်းရာတွင်ဖျားခဲ့သောအချောင်းရာကိုပင်အချင်းချုံ၍ရည်ထားခြင်းဖြစ်သည်တနည်းအားဖြင့်ဆက်သူဆန်ဒီဟူသောဘွဲအမည်ဖြင့်သူ့ကိုတီဘောစောဘွားကြီးဆက်ကြဆိုင်၏မဟာဒေဝီမဟေတီဖြင့်တရားဝင်ကြီးညာလိုက်သောရွှေကပီးမှတ်တမ်းပင်ဖြစ်ပါသည်ဆက်ကြဆိုင်ကမ်းပြီးသောယွန်းလင်ပန်းလေးကိုလက်နှစ်ဖက်ဖြင့်ယူလိုက်စဉ်သူဆန်နီလက်များမှာတုံ့ရည်နေတော်လဲပရိသတ်နှင့်မျက်နှာမူလိုက်ခြင်းတွင်မူသူမျက်နှာပေါ်တွင်အောင်မြင်သောအပြုံးနှင့်ဝန်းလက်သွားလေသည်မဟေသည်ဗိသိက်မင်္ဂလာအခမ်းအနားပြီးဆုံးသွားတော်လဲတလွန်အနီးသို့ပရိသတ်များစုပြုံလာကြပြီးသူတို့ဤသောဝါကြီးနှင့်မဟာဒေဝီအရှင်နှစ်ပါးကိုလက်အုပ်ချီ၍ဆုတောင်းမြတ်တာပို့သားကြလေသည်ဓပုံဆရာများကလည်းတစ်ဖြက်ဖြက်နှင့်ရိုက်ကြသည်ထို့နောက်အဖေရေပွဲနှင့်တဲခင်အခမ်းအရာပန်းချံခွေးမှယာယီမတ်တက်ကြီးတို့အရှင်နှစ်ပါးကြွလှမ်းသွားပြီးအပရိသတ်များနှင့်အတူစားတောက်ခါဧကန်ကြလေသည်ဗိသိက်မင်္ဂလာပွဲကြီးစတင်သည်မှပြီးဆုံးသည့်အထိအနှောက်ယှက်အပြည့်စီအဟံအတားရှိမည်လားဟုသူဆန်ဒီအဖို့စိုးရင်ခဲ့ရတော့လေယခုအခါအခမ်းအနားကြီးတစ်ခုလုံးအောင်မြင်စွာပြီးဆုံးသွားရသဖြင့်ညှင်းချလိုက်ရပြီတော့သည်စ
စကြာဆိုင်နှင့်လက်ထရဆင်ကပင်သူ့အဖို့ယခုကဲ့သို့ရေမခုန်ခဲ့ရပါဟုဝန်ခံရလေသည်ယခုမှပင်တိဘောနှင့်အရှင်သခင်၏တရားဝင်မဟာဒေဝီဖြစ်ခြင်းဖြင့်နေသူနေသားများကိုစော့ဘွားကြီးနှင့်အတူရင်ဝယ်သားများကဲ့သို့သဘောထားရမည်ဟုမဟာဒေဝီသူစံဒီကတန်ဋိဌံချလိုက်လေသည်မဟာဒေဝီတစ်ပါးဤရှာဖုံးတော်28အခန်း8နွေရာသီသည်တိဘောတောင်ကြားသို့ရောက်ခဲ့ပြန်လေပြီလူနှင့်တရိษံတို့သည်နေဤကျင်နာမှုမဲ့သောအပူချိန်မှတတရာတတကြောင်းအနေဖြင့်တစ်ပင်နှင့်အမိုးကများအောက်သို့ပုန်းခိုနေကြရသည်မှာနေလုံးကြီးအနောက်ဂောရကျွန်းသို့ယွန်းသည့်အထီးပင်ဖြစ်တော်သည်ထိုချိန်မှစ၍လူတို့ဤရေမောတံညစာချက်ပြုတ်တံများကိုကြားလာရသည်ထို့သောချိန်မျိုးတွင်စကြဆိုင်နှင့်သူဆန်ဒီတို့သည်အရှိဟောအတွင်းမှလာတာဆောင်သို့ထွက်လာမည်ဖြစ်ကြသည်တနေ့တာဤသူတို့တွေ့ကြုံခဲ့ရမှုများပြောဆိုခဲ့ရမှုများအတွက်စမြုပ်ပြန်၍ပြောနေတတ်ကြသည်စကြဆိုင်သည်ထိုင်နေရာမှကြောက်သားအခင်းပေါ်တွင်အိတ်နေသောသူဤဂျာမန်ခွေးကြီးစင်တာကိုတီဟိုဆန်များကျွေးနေသည်အချစ်ရေဒီနေ့ပြောပြစရာအများကြီးရှိတယ်ဟုသူဆန်ဒီကပြောရင်ရေခဲစိန်တမ်းမရာကြီးကိုတငုံတောက်လိုက်သည်ပြောလေကိုယ့်ရဲ့စိတ်ထဲကဟာတွေကိုခဏဖယ်ထားပြီးမင်းပြောတာနားထောင်မယ်ဟုစကြဆိုင်ကပြန်ပြော၏ကျမကိုမိခင်နဲ့ကလေးစောင့်ရှောက်ရဲ့အတင်တီဘောမှာဖွင့်ဖို့လာပြောကြတယ်။ဘယ်သူတွေကလဲ?လူကြီးလူကောင်းတွေဖြစ်တဲ့ဒေါက်တာဘညံ၊ဒေါက်တာခွန်စောနဲ့အမတ်ချုပ်ဦးထိန်တို့ပေါ့။ဒီတော့မင်းကဘာပြန်ပြောလိုက်လဲ။ကျမကဒီကိစ္စကိုမငင်းနိုင်ဘူးလေ။ဒီမှာရှိတဲ့မိခင်နဲ့ကလေးတွေဟာအကူကြီးလိုနေတာအမှန်ပဲ။ဒီကဆေးရုံတွေဟာရိုးရိုးမီးဖွားဖို့အတွက်ဆိုရင်လက်မခံဘူးတဲ့။ကို့ဟာကိုလက်တယ်ငှားပြီးမွေးဖွားရတယ်ဆိုတာယုံလား။ကိုသိပါတယ်။ဒီတော့မွေးသမျှကလေးတွေဟာအသက်မရှင်ကြဘူးပေါ့အသက်နှစ်နှစ်မရောက်ခင်မှာပဲကလေးလေးယောက်တည်းက၃ယောက်သေးသွားရတယ်လို့ဒေါက်တာပညာကပြောတယ်သူဆန်ဒီဤစကားပြောတဲ့အတိကျေတရက်ကျေလာပြီးလက်ဟန်ပါပါလာသည်ဒီတော့ကျမမကူညီပဲမနေနိုင်ဘူးမင်းကဒီကိစ္စမှာအံ့ဩစရာကောင်းလောက်အောင်ကိုစွန့်ဆောင်နိုင်မှာပါဟုပြောရင်စကြဆိုင်ကသူဆန်ဒီကောင်းမှသဘင်များကိုလက်ပြင်ဖွာလိုက်သည်မင်းအစင်တန်းမြင့်မြင့်နဲ့မိခင်နဲ့ကလေးစောင့်ရှောက်ရဲ့အသင်ကိုတီးထောင်နိုင်မှာပါ။ဒါပေမဲ့ကျမမှာအတွေ့အကြုံမရှိဘူးလေ။ဟိုသူဆန်နီကပြန်ပြောလိုက်သည်။သူဆန်နီဤပြောဆိုချက်သည်ကောင်းလာသည်မဟုတ်သည်ကိုသူ့ဘာသာသိပါသည်။သို့သောသူ့အပေါ်စကြဆိုင်ဤယုံကြည်အားထားမှုကိုမူကျေနပ်နေသည်။စကြဆိုင်ကသူ့ကောင်းမသဘင်များဖွာသည့်အပြုမူကိုချစ်စနိုးလုပ်ခြင်းပင်ဖြစ်သည်ဟုယုံကြည်သည်။စကြဆိုင်ကမင်းမှာအုံနောက်ရှိပါတယ်။အုံနောက်သုံးပြီးလူတွေရဲ့လိုအပ်ချက်အတွက်လှုပ်ပေါ့အလုံးအစဉ်ပြေသွားမှာပါဘာသာပြန်သူဤရှင်လင်းချက်ဒေါက်တာပညာဆိုသူမှာစော်ဘွားစကြဆိုင်ဤအမတော်ဖျားသဝနာဤခွင့်မွန်ဖြစ်သည်ထို့ကြောင့်သဝနာညံဟုခေါ်ကြသည်ဒေါက်တာခွန်စောမှာလည်းအခြားဆွေတော်မျိုးတော်တဦးပင်ဖြစ်ပါသည်နောက်တနေ့တွင်သူဆန်နီသည်ပြည်ပေါ်မျိုးအတွင်မှအမျိုးသမီးကောင်းဆောင်များကိုဖိတ်ခေါ်၍မိခင်နှင့်ကလေးစောင်းလျှောက်၏အသင်ဖွဲ့ရန်ဆွေးနွေးတိုင်ပင်သည်အမှုဆောင်အဖွဲ့ကိုလည်းဖွဲလိုက်သည်ရှမ်းနှင့်မြမအမျိုးသမီးအရွယ်ဆုံး38ဦးအစည်းအဝေးပွဲသို့တက်ရောက်ကြသည်သူတို့အားလုံးသည်မိခင်များသာဖြစ်သည်ထိုအနက်မှအမျိုးသမီး2ဦးမှသူတို့မွေးသမျှကလေးများတွင်အပြည့်အစည်းမရှိချေကျန်35ဦးကမူကလေးလည်းမွေးဘူးသည်ပြက်လည်းပြက်စီးဘူးသဖြင့်ဤကဲ့သို့မိခင်နှင့်ကလေးစောင့်ရှောက်ရေးအသင်ဖြစ်ပေါ်လာမည်ဆိုလျှင်ကလေးဖွားတင်နှုံကြဆုံးလာမည်ဟုကောင်းစွာယုံကြည်ကြသည်ထိုအစည်းအဝေးပွဲကျင်းပပြီးနောက်တနေ့တွင်သူဆန်ဒီကဖွဲလိုက်သည့်အသည်မှာအတွင်းရင်းမှုမက်ဂီကိုအသင်းနေရာအတွက်အစာဦးရှာရန်ခေါ်လိုက်သည်မက်ဂီသည်ဆွဲဆောင်မှုကောင်းသည့်အင်္ဂလိပ်မြန်မာကဗျာဖြစ်သည်တီဘောတွင်နှစ်ပေါင်းများစွာနေထိုင်ခဲ့သူလည်းဖြစ်သည်မဟာဒီဝီသူဆန်ဒီနှင့်မက်ဂီတို့သည်နှစ်ဦးတည်းချက်ကားဖြင့်အသင်းတည်နေရာအတွက်အရှာထွက်ကြသည်မိသည့်အဖော်များမပါခြင်းသူဆန်ဒီကဤကိစ္စအတွက်မထင်မရှားပင်ဆောင်ရွက်လိုသည်နေရာတစ်နေရာသို့ရောက်သွားသောအခါအသက်ကြီးကြီးအစိအပိုင်းအမျိုးသမီးတဦးသည်နန်းနွမ်းခေါ်သည့်အလွန်လှသောအမျိုးသမီးငယ်တဦးကိုမဟာဒီဝီထံသို့ခေါ်လာသည်နန်းနွမ်းကချီထမိန်အပြာနှင့်အင်ကြီးအဖြူကိုဝတ်ထား၍တာဝန်ရှိသောလက်သေးသူနာပြူတဦးဖြစ်သည်သူသည်အရက်လေးပေခွဲမျှသာရှိသောတေးသေးကွေးကွေးအမျိုးသမီးဖြစ်တော်လဲတာဝန်ကိုကောင်းစွာထမ်းဆောင်နိုင်မည်သူဖြစ်ပါသည်သူနာပြူနန်းနွမ်းကိုမြမလူဆီယာမဟုခေါ်ကြသည်ကျောင်းဆီယာမအနေဖြင့်မဟုတ်ပါသူနာပြူဆီယာမသာဖြစ်သည်ဆီယာမနန်းနွမ်းသည်ရောက်လာသည့်အမျိုးသမီးနှစ်ဦးကိုဤသူမိဘဖြစ်ကြောင်းကောင်းစွာသိသည့်ဖြင့်အစာဦးကိုလိုက်ပြရန်ဖိတ်ခေါ်သည်ထိုအစာဦးတွင်အခန်း၃ခန်းရှိသည်ခက်ချင်းချင်းကရင်ဆက်နှလုံးပေးတွင်အရွယ်တူကလေးကရင်များရှိကြသည်ကရင်ခုနှစ်လုံးတွင်လူနာရှိတော်လဲကလေးကရင်၆လုံးပေါ်တွင်သာကလေးများရှိကြသည်က
ကလေးလေးများကိုအနီးစားအဖြူဖြင့်တတ်တတ်ရရထုတ်ထားပါသည်။ကျမကလေးတယောက်ကိုချီးပရစေ။ကိုသူဆန်နီကဆီယာမနန်းနွမ်ကိုပြောလိုက်သည်။နန်းနွမ်ကမိန်းကလေးတဦးကိုပေးလိုက်၏။မိသားရဲကလေးလေးဤမျက်နှာနှင့်ခေါင်းပေါ်မှသပင်အနက်ထွေးထွေးကလေးကိုမြင်လိုက်ရပြီးချီးလိုက်စဉ်ကလေးကခန့်နှွေးနှွေးအတွေ့အကြုံသူဆန်နီအသေးခိုက်သွားရသည်။ငွေကစားကလေးလေးကိုယခုကဲ့သို့တစ်ခါမှမချီးဘူးကြီး။ကလေးမေသည်ကတင်ပေါ်တွင်ကောင်းမွန်စွာဝတ်စားပြီးထိုင်နေသည်မဟာဒေဝီကသူ့ကလေးကိုချီနေသဖြင့်အတိုင်းစားမသိဂုံယူဝမ်းမြောက်ကသူ့နှဖူးထိပ်တွင်လှုပ်ချီ၍ဥတင်ကကတော်လိုက်သည်သူဆန်နီအနေဖြင့်မိသည့်နေရာကိုပင်သွားသွားတွေ့သူများနှင့်မိတ်ဆက်ပြီးရန်မလိုပါအလုံးကသူတို့၏နေရှင်မဟာဒေဝီဖြစ်သည်ကိုသိကြသည်သို့သောတိုင်းရင်းသားဝတ်စုံဝတ်ထားသည့်အမျိုးသမီးတို့ကမူချမ်းပါသာဖြင့်ဤကလေးနံမီကဘလို့ခေါ်လဲဟုမိခင်ဖြစ်သူကိုမေးလိုက်သည်ပြီးဟောနော်ဟူပြန်ဖြေသည်အတိတ်ပင်မှာသူကလေးနံမီကိုပင်သူမသိသေးဟုဆိုလိုသည်ထို့သို့ပြောပြီးနောက်ရည်နေသောသူပတ်ဆက်ကိုဝဲလက်ဖြင့်ဖုံးအုပ်ထားလိုက်သည်သူအဖေကြောင့်သူဆန်နေသည်ဘက်ကီဘက်သို့လှည့်ပြီးအင်္ဂလိပ်ဘာသာဖြင့်သူအမေကသူကလေးနံမီကိုတောင်ဘာကြောင့်မသိရတာလဲဟူမေးလိုက်ရာကျမတို့ထုံးစံအနေနဲ့မွေးတဲ့ကလေးနံမီကိုမှဲ့ရတာတစ်ခါတလေလနဲ့ချီပြီးကြတယ်ဘာကြောင့်လဲဆိုတော့ကလေးရဲ့မွေးရက်နဲ့လိုက်ပြီးအမီမှဲ့ရတာရှိတယ်ဘေးဒင်းစရာတို့တက်ကြီးရွယ်ဦးတို့ကသာကလေးအမိအတွက်ရွေးပေးတာဟိုမဂီကပြေးလိုက်တော့အခါသူဆန်နေသည်ခြေထားသည့်ကလေးလေးကိုကရင်ပေါ်သို့ချလိုက်သည်ဆီယာမနန်းနွမ်ကကလေးမွေးကန်းကိုလိုက်ကြည့်မလားရှင်ဟုပြော၍သူတို့အားလုံးအစာဦးဤစင်ကြံပေါ်သို့ထွက်လာကြသည်ကောင်းပြီလေကျမတို့လိုက်ကြည့်ပါမယ်ဒါပေမဲ့အခန်းထဲမှာမွေးဖွားသူမရှိစေရဘူးဟုသူဆန်နီပြန်ပြေးလိုက်သည်မရှိပါဘူးဟုနန်းနွမ်ကယိုသေးစွာပြေး၏အခုဖတ်ပြပေးခဲ့တာကတော့ဇေယျမောင်တန်းဆွေတဝဲရဲ့မဟာဒေဝီတစ်ပါးဤရှားပုံတော်အပိုင်း၃ပဲဖြစ်ပါရဲ့ရှင်။တုဒ္ဒရယတစာပေများကိုအပတ်စဉ်တက်ဆက်ပေးမှာဖြစ်လို့ Audio Box Channel တွေကိုလည်း Like ကန် Subscribe လုပ်ထားကြဖို့မမေ့ပါနဲ့နော်။ Audio Book တွေနားထောင်ရင်ဘဝအမောတွေပြေပျောက်ပြီးသာယာတဲ့အချိန်တွေပိုင်ဆိုင်ကြပါစေရှင်။